အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မြန်မာ course horror channel ကနေပြီးတော့မှပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ channel ရဆိုလို့ရှိရင်တော့ဖြစ်ရဆန်းချေဝိညာဉ်တရေလောကတွေနဲ့ပတ်သက်ဆက်နွယ်နေတဲ့ဝတ္ထုတွေအတန်တော့ဇလန်းတွေကိုထုတ်လို့တင်ဆက်ပေးနေတဲ့ channel တစ်ခုလေးဖြစ်ပါတယ်ဒီတစ်ခေါက်မှာဆိုလို့ရှိရင်တော့ဆရာရင်းမဲ့ဒေတာရေးသားထားတဲ့ My Diamond 333ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုမစတင်သေးခင်ချိန်လေးတွေမှာကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe လေးနှိပ်တော့ပေးကြပါဦးဗျာနောက်တစ်မြန်မာဆိုလို့ရှိရင်လည်းယခုထပ်ပို့ပြီးတော့မှကြောက်မက်ဖွယ်ရာထုတ်လန့်တုံလုံးဆရာတွေဖြစ်စေမယ်တရေဇလန်အကြောင်းအရာများသောကိုထုတ်လို့တင်ဆက်ပေးသွားတယ်လေချက်ချင်းသိရှိစေနိုင်မှုအတွက်ကတော့ဘေးနားက notification လေးနှိပ်သွားပေးကြပါဦးဗျာအားလုံးကိုကျေးဇူးအများကြီးပဲတင်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဟိုရှင်နားမှာဆိုမိုင်းတိုင်း333တိရောက်တော့မယ်အဲ့ဒီနေရာပေါ့လွန်ခဲ့တဲ့တစ်ပတ်ကကျုပ်ကားမှောက်ပြီးတည်ခဲ့တဲ့နေရာကျုပ်ပြအဲ့ဒီကပြတ်သွားတဲ့ခေါင်းကိုတော်တော်နဲ့ရှာမရလို့ပြာရခတ်သွားတာပဲဗျာအမြန်လမ်းပေါ်ကီလို100နီးပါးမောင်းနေတဲ့အိမ်စီးကားငယ်လေးထဲမှာရင်မောင်းသူရဲ့ဘေးကက်လျက်ခုံမှာလိုက်ပါလာတဲ့ဒေသကိုကားမောင်းနေလာတဲ့မျိုးသားကပြောလိုက်တာဖြစ်ပါတယ်ကြားချင်းကိုနားတော်ကိုမယုံနိုင်ဘူးဒီလူကိုကြည့်လိုက်တော့လေသူကကားကိုရှေ့ကြည့်ပြီးတော့မောင်းနေတော့မယ်ဒေသကားမှန်တကားစီကနေပြီးတော့ရှေ့ကိုကြည့်လိုက်တယ်မီးရောင်နဲ့မြင်နေရတာကလမ်းမဘေးမှာရှိတဲ့ဆေးဖြူနဲ့တုပ်ထားတဲ့မိုင်းတိုင်းပြအမတ်အသားတွေ333နဲ့သူ့ရဲ့စကားကိုကြားပြီးကြတဲ့ကတေစခန္ဓာကိုယ်တစ်ခုလုံးချက်သီးတွေထောင်ထလာပြီးတော့မှလူတစ်ကိုယ်လုံးနှုတ်ချိနေတယ်လို့ခံစားလိုက်ရတယ်ဒီချိန်မှာပဲပေါ့အနံဆိုးတစ်ခုကမှန်ပိတ်ပြီးတော့မှအဲကွန်ဖွင့်ထားတဲ့အတိုင်းကားခန်းထဲကိုစူးကနေဝင်လာတဲ့အတွက်ကြောင့်အသက်ကိုမရှူမိအောင်ထားလိုက်မိတယ်ဒီလူငါ့ကိုစနေတာလားလို့တွေးပြီးတော့မှကားမောင်းနေသူကိုကြည့်လိုက်တော့သူကပြန်လှည့်ကြည့်လိုက်တာနဲ့မျက်လုံးချင်းစုံနေတယ်အဲ့ချိန်မှာပဲသူ့ရဲ့မျက်လုံးတွေကိုတေးစားစိုက်ကြည့်လိုက်မိတယ်မျက်စံကမကစားမျက်တောင်မခတ်ပြူးကြောင်နေလူသေးတယောက်လိုမျက်နှာအနေထားနေသူ့ကိုကျင်းနဲ့ကြောရိုးတစ်လျှောက်ချမ်းစိမ့်တက်လာတယ်အော်ဆရာရဲ့ခမရမယုံဘူးဗျာဒီမှာကြည့်ကျုပ်ခေါင်းကျုပ်ဖြုတ်ပြမယ်ပြောရင်းနဲ့ပဲဒီလူကဘယ်ဘက်လက်နဲ့သူ့ရဲ့ခေါင်းကိုစက်ခနဲ့ဆွဲဖြုတ်ပြလိုက်တယ်ဟာလေပင်ပြက်နေရကသွေးတို့ပန်းထွက်လျက်ကားတွင်းကန်းတစ်ခုလုံးညိုမဲသွေးပုတ်ရှည်တို့ခန်းလုံးပြင်းပြီးပါဆုံးပြေသွားတယ်ရုတ်တရက်မှတေးစားလဲကြောက်ရွံ့ထိမ့်လန့်ပြီးတော့အော်ဟင်ကြိုးစားလိုက်တယ်လေပင်နေရကတခုခုစုံနေတယ်လို့မျိုးသူ့ရဲ့အတန်ကပြင်ကိုထွက်မလာတော့အော်လို့လည်းမရတော့ကြောက်စိတ်တို့နဲ့ကီလို100အရှင်နှုံးနဲ့မောင်းနေတဲ့ကားပေါ်ကနေဆင်းပြေးဖို့တေးစားကြိုးစားလိုက်တယ်ကားကလက်တွန်းခလုတ်လေးကိုလှည့်ပြီးတကားပွင့်ရင်ကြိုးစားပြီးမယ်အချင်းဒီပဲကားကလော့ချထားတယ်သူ့လက်တွေတစ်ဆက်တုံလာပြီးတော့မှလက်ပွားပြင်တစ်ခုလုံးနဲ့ချွေးတို့နဲ့ရွှဲနေသွားတော့ဟာကွာဒုက္ခပဲဒေသသူ့ကိုသူချိန်စဲရင်းနဲ့ကားကိုဆွဲဖွင့်နေတယ်တကားဆွဲဖွင့်တိုင်းတကြောက်ကြောက်နဲ့လောကပြန်ကျနေတယ်ထိုင်းလန့်ဘွယ်ကရီမောတိုင်းရုတ်တရက်ပေါ်လာတဲ့အတွက်ကြောင့်ဒေသကြောက်နဲ့နောက်ကိုလှည့်ပြန်ကြည့်လိုက်တယ်ခေါင်းပြက်သေးကြီးကသူ့လက်ထဲမှာကင်ထားတဲ့ခေါင်းပြက်ကြီးနဲ့ဒေသရှိရာကိုလှမ်းပေါက်လိုက်တော့သူ့ပေါင်ပေါ်ကျလာတဲ့ခေါင်းပြက်ကြီးကိုကြည့်ပြီးတော့မှတေးစားရုတ်တရက်အော်ဟစ်လိုက်မိတယ်တေးစားသူ့ပေါင်ပေါ်ကျလာတဲ့ခေါင်းပြက်ကြီးကိုတေးစားကြည့်ရင်ပါဇက်ဟာလေးရဲ့အတန်နဲ့ကြီးနဲ့အော်ဟစ်ပြီးတော့ရဲနေတော့တယ်ရဲလိုက်တိုင်းလေဘေးနေရာကသွေးတွေပွက်ထလာတဲ့ပုံကထိတ်လန့်စရာကားတွင်းကားတစ်ခုလုံးသွေးပုတ်နှက်နေတယ်မသတိချင်းစရာကောင်းလောက်ပူရင်နန်းစောလာတယ်ခြောက်ချားကြောက်မဲ့ဖွယ်ကောင်းတဲ့ရေတန်ကြီးတစ်ခုကတကောင်ရန်ချင်းအမြန်လမ်းမကြီးပေါ်မှာပြေးလွှားနေတဲ့အိမ်စီးကားငယ်လေးတစ်စင်းစီကပေါ်ထွက်လာနေတယ်လို့အဲ့ဒီအိမ်စီးကားငယ်လေးကလည်းမိုင်းတိုင်းအမှတ်333တဖာလုံးအနည်းရောက်မှာလမ်းဘေးကိုထိုးဆိုင်ကြပါတော့တယ်ဒီအဖြစ်ပြည့်ရဲ့အစတွေကတော့ဒေတာကြီးလေးကားလက်မှတ်ကဝယ်လို့မရဘူးကွာကားဝင်းတစ်ခုလုံးနှံ့နေပြီဒေတာကိုချင်းနဲ့တွေ့ရဆိုးမှမပြောလိုက်ဘူးအာမင်္ဂလာဝေးပြေးကားဝင်းထဲမှာသူတို့အစုရောက်နေတနားရီ4ပါးလောက်ရှိနေပြီ
သူတို့ဖွဲ့ဆိုပြီးမှလည်းလူကစုစုပေါင်း4ယောက်ထဲရှိတာသူတို့ကတော့ရှင်လေးရက်တက်ဖွဲ့ကတပ်ဖွဲ့ဝင်တွေပဲဖြစ်ပါတယ်ရန်ကုန်မြို့တောင်တကုံစက်မှုဇုံအတွင်းဂျပန်နိုင်ငံဆူဇူကီကုမ္ပဏီကလာရောက်တင်နန်းပေးတဲ့မော်တော်ဆိုင်ကယ်စက်ပြင်တင်နန်းကိုတက်ရောက်နေကြတဲ့သူတွေလည်းဖြစ်ပါတယ်ရန်ကုန်မှာတပ်ဖွဲ့ဝင်3ဦးနေပြည်တော်ကတပ်ဖွဲ့ဝင်3ဦးနဲ့မန္တလေးမှာတပ်ဖွဲ့ဝင်2ဦးစုစုပေါင်း10ဦးဖြစ်ပြီးတော့မှတင်နန်းပိတ်ရက်နဲ့ရုံးပိတ်ရက်3ရက်စုံနေတဲ့အတွက်ကြောင့်အင်ကိုခဏပြန်ရန်အတွက်ကားလက်မှတ်လာဝယ်နေကြတယ်ဖြစ်ပါတယ်သူရဲ့ဆိုးမောင်ရဲ့စကားကိုတေးစားပြမဖြစ်နိုင်သေးဘူးဂျောဘိုးဘေးကရေတံမှုကိုဆွတ်ထုတ်လိုက်တယ်ပူလိုက်တယ်ဗျာမန်းလေးတက်ပူပူရဲဗျရန်ကုန်နေရဲ့ပူလောင်မှုကမန်းလေးနေအပူနဲ့မတူဘူးပင်လယ်နဲ့နီးလို့လားမသိဘူးအိုက်ပြုတ်ပြုတ်ကြီးခန္ဓာကိုယ်တစ်ခုလုံးနှုံးချိပြီးတော့မှရေစာလွှမ်းအားကြီးတဲ့အတွက်ကြောင့်တေးစားရင်းညူလျက်နဲ့ရေတံမှုကိုမော့တော့လိုက်တယ်ရေတော့ပြီးရေဘူးဖုံးကိုပိတ်ရင်းနဲ့မျက်မှောင်ကိုပြီးတော့မှဘိုးလေးနေပြည်တော်ကားလက်မှတ်ဖြတ်လိုက်ရင်ကျွန်တော်ဘိုးလေးတို့နဲ့နေပြည်တော်ထိပြန်လို့ရအဆင်ပြေပြီကျွန်တော်ကနေပြည်တော်တိုးဂိတ်ကနေမန်းလေးကိုကောင်းကြတာပြီးစီးလိုက်မယ်လေအခါကြီးရချင်းနာကတ်နေတဲ့အတွက်ကြောင့်မလို့ကားလက်မှတ်ကတော်တော်လေးကိုဝယ်ရခက်နေပါတယ်ကျန်တဲ့3ယောက်ကနေပြည်တော်ကမို့လို့လက်မှတ်ဝယ်လို့ရတယ်သူ့အတွက်မန်းလေးလက်မှတ်ကဝယ်လို့မရအောင်မန်းလေးကလာတဲ့သူက2ယောက်ဖြစ်ပြီမယ်လေတယောက်ကခရီးပန်းနဲ့မပြန်ချင်ဘူးလို့ပြောပြီးတော့မှနေခဲ့ပါတယ်တေသားကတော့မပြန်လို့မဖြစ်ဘူးအိမ်မှာတစ်နှစ်သားရွယ်သားငယ်လေးနဲ့ဇနီးဖြစ်သူကိုလည်းလွမ်းလာပြီအင်တာနက်ဘိုင်ဘာမှာမန်းလေးကကြံနေခဲ့တဲ့သားဖြစ်သူရဲ့တနေ့တာပုံလေးတွေကိုကြည့်နေအလွမ်းဖြေနေရတယ်သူပြန်မှဖြစ်မယ်လို့လေတေသားဆုံးဖြတ်တာတယ်ဒါကြောင့်ရတဲ့ကားနဲ့ပြန်ဖို့လည်းဆုံးဖြတ်လိုက်တယ်နေပြည်တော်ဆိုတာလေခီးတော့ရှိနေမဟုတ်ဘူးလားရန်ကုန်နဲ့စားလို့ရှိရင်ပို့ပြီးတော့လေနီးကပ်နေပြီလေဒါမှလည်းနေပြည်တော်ရောက်ရင်မိုးကတော်တော်ချုပ်နေမို့လို့လက်မှတ်ဝယ်လို့ကတော့ရမှာမဟုတ်တော့ဒီအတွက်ကြောင့်နေပြည်တော်တိုးဂိတ်ကနေကားတားစီကိုစိတ်ကူးလိုက်တယ်နေပြည်တော်ထိဆိုရင်လည်းရတယ်ကွာအဲ့ဆိုငါတို့ကားနဲ့ပဲလိုက်ခဲ့လေနေပြည်တော်ရောက်လို့ကားမရလဲငါ့အိမ်မှာပဲတညကြီးပေါ့ကွာဟုတ်ဘလိကျေးဇူးပဲသူရဲ့ဆိုမောင်ကားလက်မှတ်အယောင်ဌာနတွေဝင်ပြီးတော့မှတေစားအတွက်ပါလက်မှတ်ဖြတ်လိုက်ပါတယ်ညနေ6နာရီထိုးမှထွက်မဲ့ကားမလို့သူတို့4ယောက်ကားဝင်းတွင်းထဲမှာရှိတဲ့စားတောက်ဆိုင်တစ်ခုတည်းကိုဝင်ပြီးတော့မှစာနေတဲ့ဘိုက်တို့ကိုဖြည့်တင်းလိုက်ပါတယ်ညနေဆောင်နေပြီးစောင်းဆိုင်ပြီးတဲ့ချိန်မှာတော့သူတို့စီးမဲ့ expert ကားဝင်းတွေကထွက်ခါလာပါတော့တယ်ကားစတင်ထွက်ခွာလာတဲ့တေစားဂျောဘိုထဲကနှစ်ချက်ကိုထုတ်ပြီးနားမှာတက်လိုက်တယ်အဲဒီတော့ကားထိုင်ကုန်ကြောကိုမှီပြီးတချင်းနားထောင်ကလိုက်ခဲ့ပါတော့တယ်အောင်မင်္ဂလာကားဝင်းတွေကထွက်ခွာလာတဲ့ expert ကားကြီးကလည်းအမောင်တို့စတင်ဝင်လာတာနဲ့တပြိုင်နက်ရန်ကုန်မန္တလေးအမြန်လမ်းမကြီးပေါ်ကိုတက်ရောက်ခဲ့လိမ့်ပြီဒေတာညီလေးထားဖြူ115မိုင်ရောက်ပထမင်းစားအောင်ကားစားထွက်တာနဲ့အိပ်ပျော်သွားတဲ့တေစာကိုဒွေရောက်ဆိုးပေါ်မှာလက်တို့ပြီးနှိုးလိုက်တာလည်းဖြစ်ပါတယ်တေစာနှစ်ချက်ကိုဖြုတ်အိတ်ချင်မှုတို့နဲ့မျက်လုံးဖွင့်ကြည့်လိုက်တယ်ကားရက်သွားရင်မလို့ expert ကားတွင်အခန်းတစ်ခုလုံးမီးရောင်များနဲ့လင်းထိန်လျက်ရှိနေတယ်ထိုနည်းတူသာကားပေါ်ကလူတွေကလည်းအစာဖြည့်ဘိုက်ဖြည့်တင်မှုအတွက်ကားအောက်ကိုအလျိုလျိုဆင်းသွားကြတာကိုလည်းတွေ့လိုက်ရတယ်တေသာလည်းဂျောဘိတ်ကိုလွဲဒီလူတွေနဲ့နီးတူရောရောင်ပြီးတော့မှအစင်းပြီးထမင်းဆိုင်တွေကိုဝင်နေတယ်။အဲအောင်ဒေသအိတ်ချင်မှုတွေနဲ့ဆိုင်နဲ့တန်းဝင်တော့ပဲအပေါ်သွားချင်းတွိုင်းလိုက်ကဟိုဘက်မှာဒူရောက်ဆိုးမှာကလေးတီလေးကန်ရှောက်လာတဲ့တေစာကိုကြည့်ပြီးတော့မှပြုံးဆဆနဲ့ပြောလိုက်တယ်။တေစာခေါင်းကပြိုင်းနေ။ရှားဘိုးလေးတော့ကျွန်တော်မလိုက်တော့တေစာရဲ့အချင်းကခီးသွားရင်စားတော့ဆိုင်ဝင်ပြီးဆိုရင်ဘယ်တော့မှတွိုင်းလက်သွားလိမ့်မရှိဘူး။စားတော့ပြီးမှပဲကားထွက်ခံနေမှတွိုင်းလက်သွားလိမ့်ရှိတယ်။ဟောအေးအဲ့ဆိုလေခုံနေရဥထလာအောင်ရဟုတ်တေစာကိုမှာပြီးဒူရောက်ဆိုမောင်နဲ့ကြံလူတွေကတော့စားတောက်ဆိုင်အနောက်ကိုဝင်သွားကြတယ်ဒီခါမှတေစာလဲခုံလွတ်တစ်ခုမှဝင်ထိုင်လိုက်တယ်အခုဘာမအောင်လဲဗျစားတောက်ဆိုင်ဝင်နေလေးမေးတယ်စပွဲဘောကမီနူးကတ်ကိုစိတ်ဝင်စားဖတ်နေတဲ့တေစာကသူ့ကိုမေးလိုက်တဲ့အတန်းကြောင့်အပေါ်ကိုမော့ချိလိုက်မိတယ်အေးညီလေးမှားမယ်ထမင်းမဲပြီးတော့ကွာဘိုက်စာနေဟုတ်ကဲ့ကိုဟင်းကဘိုင်းနဲ့မှာမလဲဗျဆိုင်ဝင်တန်းလေးရဲ့ထမှန်မေးတဲ့ကြောင့်တေးသားတစ်ချက်စဉ်းစားလိုက်တယ်အမဲသားရလားညီလေးအမဲသားရလို့ရှိရင်အမဲချက်နဲ့တပွဲပြီကွာအချက်တော့မရဘူးဗျအမဲကြော်တော့ရှိတယ်အေးရတယ်ရှိတာချကွာမြန်မြန်လေးချညီနော်ညီလေးဘိုက်စာနေလို့ဟုတ်ဆိုင်ဝင်တန်းကလေးကတေးသားမာတဲ့ဟင်းကိုစာရွက်ဖြတ်ပိုင်းလေးတစ်ခုမှဘောပင်နဲ့ရေးမှန်ရင်ထွက်ခွာသွားပါတော့တယ်9မိနစ်ခန့်ကြာမှတော့တ
တမင်းတစ်ပွဲနဲ့မဲကြော်တစ်ပွဲရှေ့ကိုလာချပေးပါတယ်တေးစားလဲဘိုက်ဆာဆာနဲ့တမင်းနဲ့ဟင်းကိုခေါင်းမှမဖော်ဘဲနဲ့ငုံငါစားလိုက်တော့တယ်သူတမင်းစားကစားရှိသည်သူရဲ့စိုးမောင်တို့ဖွဲ့ပြန်ရောက်လာတယ်တေးသားစားနေပြီလားဘာလို့တော့မစားဘူးဟုတ်တယ်ဘူးလေးဘိုက်တားဆိုင်လို့မဆောင်တော့တာဘူးလေးက sorry ရသူရဲ့စိုးမောင်စကားကိုတေးစားတမင်းစားလျက်နဲ့ပလုတ်ပလောင်ပြန်ပြေးလိုက်တယ်ညီပေါ့လူတယောက်နဲ့တောက်ကဝိုင်းဆက်တာမဟုတ်မှမို့လားကွာစားရင်စားမှာပေါ့စားငါတို့လည်းစားတော့မှာညီလေးပြောလိုက်ဟေ့ကျေးဇူးပြုပြီလာပြီပါကွာတမင်းလေးမှမလို့ဟာတရုတ်ဆိုမှတေးစားကိုလှမ်းပြောရင်းနဲ့ဆိုင်ဝင်နန်းလေးတယောက်ကိုလှမ်းခေါ်လိုက်ပါတယ်အဲတော့သူတို့လည်းမှားစရာရှိတာတွေမှာပြီးစားတော့ရင်ပြင်ဆင်လိုက်ကြတယ်တေးစားကတော့စားပြီးမလို့တွိုင်းနဲ့တွိုင်းရင်နောက်ဖေးဘက်ကိုထွက်လာခဲ့လိုက်တယ်တိတ်မကြခင်မှာကားတွေထွက်တော့မှဖြစ်တယ်အေစပတ်ကားမှာခီးတဲ့တိုင်းလိုစားတော့ဆိုင်ဝင်ပြီးဆိုတာနဲ့တွိုင်းလက်ကိုတွန်းဝင်လို့ရှိတယ်ထို့ကြောင့်တေးစားတွိုင်းလက်သွားတဲ့အချိန်မှာလူမရှိတော့တွန်းလက်သွားရဆင်းချက်လမ်းတစ်ချောင်းမှာမီးပြတ်သွားလို့လားဒါမှမဟုတ်ဆိုင်ရဲ့ခြေဓာတ်ကြီးလားတော့မသိဘူးမီးကမလာဘဲနဲ့မှောင်မဲနေတယ်လူကတော့သူ့တယောက်တည်းရှိတယ်တေးစားခက်မြန်ရှောက်ဝင်လိုက်ပြီးတော့မှရေရင်ထဲကိုဝင်လိုက်တယ်ခဏနေချိန်မှာတော့ရေရင်တွင်းမှာထွက်ပြီးလက်ဆေးကန်ရှိရကိုရှောက်လာလိုက်တယ်လက်ဆေးကန်နေရာနဲ့နှစ်ပေမီးချောင်းရှိတို့ကတော့မှိန်ပြတ်ပြတ်လင်းနေပါတယ်လက်ရက်ဆေးတဲ့နေရာနဲ့မျက်နှာချင်းဆိုင်ထွန်းလက်အစာအိုးမှာလူခန္ဓာကိုထက်ဝက်နှီးပါမြင်ရတဲ့မှန်ချက်ကြီးနှစ်ချက်ကိုကတ်ထားပါတယ်။သူခေါ်ရင်လာပါညာညာဆိုကြရကံမီရာသူရဲ့ဝိညာဉ်ကိုရင်နဲ့ဆွဲငင်ဝင်လာလက်ကိုစက်ပြန်နဲ့ဆေးအောင်ဆေးရင်နှချက်နဲ့နားထောင်တဲ့ချိန်တုန်းကနားထဲဆွဲနေတဲ့ဟယ်ရီလင်းရဲ့ဂမ်မီယာဝိညာဉ်တခြင်းကိုတေးစညီးလဲမိတယ်။ကောင်းလိုက်တဲ့အတန်များရုတ်တရက်သူ့ဘေးနားကထွက်လာတဲ့အတန်ဒီတန်းကြောင့်တေးစဘေးကိုချက်ချင်းလှည့်ကြည့်လိုက်မိတယ်။အသားဖြူဖြူသပင်ဘေးခွဲနဲ့ဥပရိယုတ်ကြည့်ကောင်းတဲ့လူလက်ပန်းရဲ့မျိုးသားတို့ကိုတွေ့လိုက်ရတယ်။ခုနကသူဒီဘက်လျှောက်လာတော့မတွေ့ရအောင်။သူ့အရင်ရေအိမ်တွင်းဝင်နေရလားလို့တွေးမိပြီးတော့မှကျေးဇူးပါရကျွန်တော်တယောက်တည်းမှလို့တချင်းကြီးနေရအနောက်ဆက်ပြသွားတယ်ကျွန်တော် sorry ပါကိုအဲ့လူကတေးစကိုကြည့်ပြီးတော့မှမဟုတ်ဘူးဗျအတန်ကောင်းလို့ကောင်းတယ်ပြောတာပါဒါနဲ့စကားမဆက်နေပြီးတော့ပြန်ပါလားမဟုတ်ဘူးဗျမန်းလေးပြန်ပါကိုလက်မှတ်မရလို့ရတဲ့ကားစီလာတာကျွန်တော်နေပြီးတော့ရောက်မှကားကြုံရှာမှာတယောက်ထဲလားဗျာကိုဩမန်းလေးပြန်မှတယောက်ထဲလားလို့မေးတာပါအဲ့ဒါကျွန်တော်ကားနဲ့လမ်းကြုံလိုက်ခဲ့ပြီကျွန်တော်လည်းမန်းလေးတီသွားမှာတယောက်ထဲပဲဒီလူပြန်ဖြစ်လိုက်တဲ့စကားကြောင့်တေးသားစိတ်ထက်ပျော်သွားတယ်သူနေပြီးတော့ရောက်ရင်ကားကြုံထက်ရှာဖို့ခက်ခဲဦးမှာမဟုတ်ဘူးလားအခုတော့လေတဲ့လဲတဲ့ဒီလူနဲ့လိုက်သွားရင်ကားကြုံရှာစရာမလိုတော့ဘူးမန်းလေးထီရောက်မှာဖြစ်တယ်လူပုံစံကြည့်ရတယ်လူကောင်းပုံစံမို့လို့တေးစားချက်ချင်းပဲအစင်တက်လိုက်တာကိုကျွန်တော်နာမည်တေးစားပါလမ်းကြုံလက်ခက်လို့ရလိုက်ချင်ပါတယ်ကျွန်တော်တို့လည်းစိတ်ချပါရက်တော့ဖောက်ဝင်တယောက်ပါရန်ကုန်မှာတင်တဲ့တိုင်နဲ့မန်းလေးခဏပြန်မလို့ပါဒါကကျွန်တော်ဝန်ထမ်းကပ်ပါကိုတန်ရကင်းကင်းနဲ့ကားပေါ်ခေါ်လို့ရအောင်အထောက်ထားလေးပြတာပါခင်ဗျာပြောရင်းနဲ့ပဲဂျောဘွိတ်တွင်ကပတ်ဆိုင်ကိုယူပြီးအိတ်ထဲကဝန်ထမ်းကပ်ကိုထုတ်ပြလိုက်တယ်အဲ့လူကပတ်ဆိုင်ထဲဝန်ထမ်းကပ်ကိုလှမ်းကြည့်လိုက်ပြီးတော့မှရပါတယ်ဗျာခင်ဗျာပတ်ဆိုင်မြင်ပိတ်လိုက်စမ်းပါဟိုဓာတ်ပုံကအယောင်ပြန်ပြီးကျွန်တော်မျက်စိကိုစူးလို့သူ့ရဲ့စကားကြောင့်တေးစားပတ်ဆိုင်ကိုငုံကြည့်လိုက်တယ်ဇနီးတဲ့ဖြစ်သူကလန်ခီတွာလာစင်မှာအန်နီရဲ့ခင်းအောင်ပတ်ဆိုင်ထဲထည့်ပြီးထားတဲ့ကုန်းလုံးဆရာတော်ဖရာကြီးရဲ့ပုံတော်ကိုတွေ့လိုက်ရတယ်ပတ်ဆိုင်အိတ်ကဓာတ်ပုံထည့်ရန်လှုပ်ထားတဲ့ပလတ်စတစ်အကြည့်စားကနှစ်ပေမီးချောင်းမီးရောင်နဲ့ဒီလူရဲ့မျက်နှာကိုအလင်းဟတ်တဲ့အတွက်ကြောင့်ပြောချင်းဖြစ်မယ်လို့တေးစားတွေးလိုက်မိတယ် sorry ကိုsorry အားနာစွာနဲ့လောဖြေလိုက်ပြီးပတ်ဆိုင်ကိုပြန်ပေးလိုက်တယ်အဲ့ခါမှဒီလူကလည်းတေးစားကိုကြည့်ပြီးတော့မှခေါင်းညိတ်ပြီးပြုံးပြလိုက်တယ်အေးဗျာအဲ့ဒါဆိုလည်းတွားအောင်ကျွန်တော်ကဟိုဘက်မှာရက်ထားတယ်ဒါနဲ့စကားမဆက်ခမအမဲသားစားထားတဲ့အထင်နဲ့အနံ့ရလို့ဖြစ်နိုင်လမ်းမှာအစာပြေးစားရအောင်နည်းနည်းလောက်ဝယ်ခဲ့ပေးပါလားကျွန်တော်ပတ်ဆက်ပေးမယ်လေဒီလူရဲ့စကားကြောင့်တေးစားကအာမဟုတ်တာကိုရပတ်ဆက်မပေးပါနဲ့ကျွန်တော်ဝယ်ချင်ပါပါဒါနဲ့ခဏတော့စောင့်မယ်ကျွန်တော်အထက်ရရှိပါလို့အကူကားနဲ့လမ်းကြုံလိုက်မယ်ကြောင့်ကျွန်တော်သူ့ကိုပြလိုက်အောင်မယ်ပြောရင်းနဲ့ပဲဒီလူကိုခဏဆောင်ပြလိုက်တယ်သူကလည်းတေးစားပြောတာကိုနားလည်အောင်ကောင်းကြီးပြတယ်ရတယ်တော်ကျွန်တော်ဟိုဘက်ကားတွေထားတဲ့ပါကင်စုံထောင်သားမှာရက်ဆောင်နေမယ်ဟုတ်ကဲ့ခဏလေးပါအမြန်တော့ပြောလိုက်မယ်တေးစားပြောရင်စားတော့ဆိုင်တွင်ခတ်တုတ်ပြန်လှည့်ထွက်လာခဲ့လိုက်တယ်ဆိုင်သားကိုရောက်တော့တေးစားတို့စီလာတဲ့ expert ကားကခီးပြန်ဆက်ထွက်ဖို့အတွက်လူတွေတက်နေကြပြီ
Bully. Teza collided at Tanjo, Trio Sumonga, Gabo Takani Sesema, Pian Legilate. Purely did that, got out of the Malado Bully, Janogagone, Many Bagachonet did Midazu, Shangonga, Javisama Tamin with Sanizare. And I know to draw a Lano saying as a car county later. At over Bully, not thrown at Lando Penelo Javi. Mudam about Linga Machomulu, Teza, Nene, Lady, Pure Lambi. Two lane brothers were a to the Babu, Mati Canene, a Pian Maholu to go to the Jusa like it. To the ground, not how be to Yosoma. And I was like, Boa, Kare Pajanile. China, she is so long how to think of him. Like Dwazina, so you know, naked or he, say Chaman, no dinner. Lake him as rope, Mamachan bully, Jelly. Did that Jobo could teach her Pian Lebiroma, Lepia, no salad. It's back Asiagale, Turu, Shene Yeriman, Titati Mulu. Lama Sendi Kera, Mama Pioro. Kanachamaro, Ispacale, Sada Sang took authority. I know my data let to go Lanchon Kore Kalmatra, Meda Jone, Momia, Ebumia, well I told it. Where the Ashiri were beaten Nama. Sign Pian back Kalalama, she the AC Gang a lady jet tire, a Mount J Twingo, Days up Pianle truck or Lagirodi. Mount Kaya Taya Niago, Teza, shout to Rechima, Kapan Shim, Yuda, Kapo Shani. Tato Kama to ye Pina, my shell like Pitoma. I couldn't go with them, no? Tell you, Camille, I live away on China, tell them you dear, Ngang handle you, leader Mamane, pure Chino, Tita Chow. Tilua Kunagalu, poor you repose and move in a Chechen, Muya Piano, Tisa, Namely now. Two good and Lulu Lala. Kajon like Kevala, Lupiovima, Kujama, Sikana, one way, now Charago, a pit in a leader and Lapioni. Peter do a major sergeant in Jolo, Tawia Mobula. When answered a mana Kababaliga, showed the sound to Labima Pian and Pianami. Timele, baby way I would Chimiro, Sata sang Pawinian to Shalo, and Zikangega did the same as you. Tada mana will Kawa Chabizoma, Dilugo Pion. Sorry, Babua. Say a major taping in a Chadalova. Be a good major sergeant a solution or somewhere in Italy. Pure anyway, Tidaga major on it, Ebu Chinodico, Miapulate. A major Togo Minatane, Dilu and Mina, Tita, Pio Norago, Tisa 3 Talami. Tidale Dilu, Pian Piabiroma, Catapaco, to habit a house circulate. Gagaro, San Nobida with the Gago Pumi, Teza Gago that time like the Chimabe. Ha, Majolo. Teza shall be all I mean. Jobo the Ebu, a major of the penny, Laka Chobidoma, a major doga, Mibo Piocha totally. Ega Chimatari, Meda Roniga, Miboma Piancheto. Meda Ronigo Chile, Dilugo Chile, Teza Palo Memotive, Anna Midori. Abacamero no monument. Diluga to go bit in or days are poor same call. To go to Shabby by Nylon and Lutivima, Chachin Tom alive. Sorry, Goya, Chano not at all, Emily. Canali Tigasami Canali. Days are pure in a carbo as senior Pilabi. Hey, hello, money. I'm now on a watch, not all of me. Tida delirious the cargo, Namatomine, Carboga Simbo, Pilate. I look at this out of the money. Mawenelo Bionia Miaula, a Chimiano, I remember calling. To marry a Meloni couple Lanevi. To marry shouting me. And then cop. Tino or Bionia, Tisa, a chobago chibidoma, Piatale Chini. 2 years ago, Muyo Chini, Tisa Namlina. Two no jobago, Melombu, Messan Unit, Chibi, or Hilatam, Tisa Shamina Chimi. Do not jump of a machine. A mere lama was shane Mount One in the Cardivish. A Duma Mashiva, who got the Abuja and made out to a cow salmon, Taliban to no dollar for me. Tida Eligo, she be my champion like this. Say, Yamale. Bene, Abuja and made out a cow sarcham, till you sing when I'm there. You know, train a 2 years of this archipel. Lubonga or Lugonte upon the mail, let's say to me. Dime, Ari, a maid only, Mamian Gaga, Tadome, a chain mayaro, come out Jenny Gelling. You know what? These are not in opulity. You will be open in the China car, painting on it. The car pointed on Teza,
ဒီလူရဲ့လော်ကြီးပြောတဲ့နေကြောင်ရှောင်ရမ်းပြီးတော့မှကားဘေးမှာရှိတဲ့အမဲသားလုံးတွေကိုသတိလွတ်လွတ်လှမ်းပြီးကောက်လိုက်မိတယ်ကားထွက်တဲ့ချိန်ကားပေါ်ကကုန်းရဲ့အမဲသားတုံးကိုကောက်လိုက်ရတာမလို့အမဲသားတုံးကတထုံးပဲကောက်လို့ရလိုက်တယ်ကားလေးကလည်းစားတောက်ဆိုင်ပါကင်နေရာကနေအမြန်လမ်းပေါ်ကိုတက်ရန်ခွာနေပြီမဲသားတုံးကိုကောက်ပြီးတယ်မလို့ကားတကားကိုအလင်းစလိုတေးစားဆွဲပစ်လိုက်တယ်မော်တာဆွဲတကားမလို့အိမ်စီးကားငယ်လေးရဲ့တကားပိတ်တံကညင်သားစွာထွက်ပေါ်လာတယ်တေးစားအမဲသားတုံးကိုလက်ကကင်လေးရနေဒီလူကိုဒီတထုံးမဲ့ခောက်ရလိုက်တယ်ဗျာကိုကလည်းဒါလေးကောက်တာတော့မဆောင်ပြီးတော့မြေကြီးပေါ်ကျထားတာကြီးဗျာကျွန်တော်ပြန်ဝင်ချင်းပါပေါ့ဒီလူကတေးစားပြောတာကိုနားမထောင်အောင်ကားမောင်းရင်းနဲ့ပဲနောက်ကြည့်မှန်ကိုကြည့်နေတယ်တွားပါ့ကွာအမဲသားတွေဟိုကောင်တွေလူစားနေကြပြီတော်တော်ငတ်တဲ့ကောင်တွေတေးစားသူပြောတဲ့မဲသားတို့များကြားတဲ့နေရာကိုကားဘောကလှည့်ကြည့်မိတယ်သူ့မျက်လုံးထဲမှာတော့ဘာမှမတွေ့ရဘူးဒီလူကအယူလာဒုက္ခပဲငါတော့ကြွိုင်မိတယ်နဲ့အယူမောင်းတဲ့ကားနဲ့လိုက်လာမိတယ်လို့ဖြစ်နေပြီကားလေးကတော့စားတော့ဆိုင်လမ်းကနေပြီးအမြန်လမ်းပေါ်ကိုစတင်တက်လာခဲ့တော့တယ်အဲ့ချိန်မှာပဲပေးအဲ့မဲသားအဲ့လူကကားမောင်းနေပဲတေးစားလက်ထဲမှာကင်ထားတဲ့အမဲသားတုံးကိုစက်ကနေဆွဲယူလိုက်ပြီးတော့မှဗစက်ထဲထည့်ပြီးစားပလိုက်တယ်ကျုပ်တရမလို့တေးစားဘာမှပြောချင်မရဘူးမြေကြီးပေါ်ကကောက်ထားတဲ့အမဲတုံးကိုမယုံမရှာဒီတိုင်းဗစက်ထဲထည့်ဝါနေတယ်ဒီလူကိုချင်းနေဗစက်ဟောင်းလုံးဟာလေးအံ့ဝနေမိတယ်စိတ်ထဲမှာတော့တော်တော်ငတ်တဲ့လူပဲစီးတော့တင်းရဆိုတာကားကြီးစီးလို့စားတော့ချင်းင်းပတ်ထဲအသားတော့မယုံမရှာစားနေတယ်လို့လည်းတွေးလိုက်မိပြန်တယ်ဒီလူကတော့တေစားကိုစိတ်ဝင်စားဖို့မပေါ်ဘူးအမဲသားကိုပဲအားရပါရဝါစားနေတယ်ဒီလူကမဲသားတော်တော်လေးချက်ပုံနေရတယ်မျက်နှာလေးပြုံးရွှင်လို့ဘေးကကြည့်နေတဲ့တေစားတောင်ဗိုက်ပြန်စားလာလို့ဖြစ်တယ်သူကြိုက်လို့သူစားတာပဲလို့တွေးနေတေစားလေးရှေ့ကိုစိုက်ကြည့်ပြီးတော့မှကားပေါ်ကနေလိုက်ခဲ့တော့တယ်ကောင်းလိုက်တယ်မဲသားအမဲသားစားပြီးတော့မှဒီလူစီကထွက်လာတဲ့အတန်တေသားလှည့်ကြည့်ပြီးတော့မှအကိုမဲသားတော်တော်ကြိုက်ပုံရရင်နော်စားနေတာအားပါရပြီအဲ့ကမှဒီလူကခေါင်းခါကြီးပြန်ဖြစ်တယ်အရင်ကတော့မဲသားမစားဘူးဒါမဲ့လွန်ခဲ့တဲ့တစ်ပတ်လောက်ကပဲမဲသားကိုကြိုက်လာတာဟုတ်လားတစ်ပတ်နဲ့မဲသားအဲ့လောက်ကြိုက်သွားလားဒါဆိုနေပြီးတော့ကျွန်တော်မဲသားထပ်ဖို့ကြည့်မယ်လေတေသားအဲ့လူကိုလှည့်ကြည့်ပြီးမှပြန်ပြောလိုက်တယ်သူ့ကိုကားကြုံခေါ်လာတယ်မလို့သူ့အနေနဲ့လဲတိတက်ရမယ်လို့သူကတွေးလိုက်မိတယ်နေပြီးတော့ဟုတ်လားခဏကျွေးတဲ့မဲသားကိုစားကြမှာလေဒါမဲ့ဒီကနေပြီးတော့မှမရက်ဘူးဗျာဘလို့သူအံ့ဩစွာနဲ့အဲ့လူကိုတေးစားလှည့်ချမိလိုက်ပြန်တယ်ဒီလိုချင်းကပဲရင်ရင်လေးယူနေတဲ့သူလားလို့လည်းမှတ်ချက်ချလိုက်မိတယ်ရှက်လို့မရဘူးဟုတ်လားအကိုကလည်းနောက်ပြီဗျာရက်မရအောင်ဒီကလိုင်းကားလည်းမဟုတ်ဘူးသူများမောင်းတာလည်းမဟုတ်ဘူးအကိုကိုယ်တိုင်မောင်းတာပဲအကိုရက်ချင်ရက်လို့ရတာပေါ့စိတ်ထဲမှာရှင်းတာလည်းပြန်မေးလိုက်ပြီသူ့ဖြစ်ကိုတွေးနေလဲတယောက်တည်းကြိတ်ပြီးတော့ပြုံးလိုက်မိတယ်လမ်းကြုံလိုက်ချင်ပါတယ်ဆိုမှအယူမောင်းတဲ့ကားထဲမှာကြုံရတယ်လို့တွေးရင်ကားထိုင်ကုန်ကိုမှီပြီးစိတ်ဖြစ်စွာလိုက်ခဲ့တော့တယ်ခုချိန်မှတော့လေစင်းနေကြလို့လည်းမဖြစ်တော့ဘူးဖြစ်တဲ့များအကြောင်းအကောင်းလို့ပဲတွေးလိုက်မိတယ်ဒီချိန်မှာပဲကားပေါ်ထိုင်လိုက်ရင်းနဲ့သူ့စိတ်ထဲလေးလံလာတော့တေးစားတတိထားလိုက်မိတယ်ဘာကြောင့်မှမသိဒီလူမောင်းနေတဲ့ကားပေါ်ကနေဆင်းပြေးချင်လာတယ်ကားထဲမှာထိုင်နေနေလေစိတ်ထဲမတိုးမတန့်လို့ခံစားလာတယ်စိတ်ထဲဖက်လာတယ်ဒီလူကိုအကြောင်းမရှိအကြောင်းရှာစကားပြောရင်တော့လှည့်ကြည့်လိုက်တယ်သူကတော့တေးစားကိုမကြည့်ဘူးကားကိုပဲရှေ့ကိုကြည့်မောင်းနေတယ်ကားလေးကလည်းအမြန်လမ်းပေါ်မှာအရှိန်နဲ့တူးဝီးကိုပြေးလွှတ်ဖြတ်တန်းနေတယ်အခုအိတ်ချင်ပြောနော်ကျွန်တော်မောင်းဆိုမောင်းမိမယ်အားမနာနဲ့ကျွန်တော်ကားမောင်းနေအိမ်မငိုက်တက်ဘူးဘေးကနေထိုင်မှတော့အိတ်ချင်တာရင်မောင်းနိုင်စင်လည်းပါပါတယ်တေးသားကပြောရင်းနဲ့ဂျောဘွိတ်အတွင်းမှာထည့်ထားတဲ့ပတ်စံအိတ်ထဲကရင်မောင်းနိုင်စင်ကိုထုတ်ပြရင်ဂျောဘွိတ်စစ်ကိုဖွင့်လိုက်တယ်မဖွင့်နဲ့ပတ်စံအိတ်မဖွင့်နဲ့ရတယ်ကားမောင်းစီရလည်းမလို့ဒီကခမည်းမောင်းလို့လည်းမရအောင်မောင်းလို့ရှိရင်ဆက်ရက်တော့မှာဂျောဘွိတ်စစ်ကိုဖွင့်ရန်ပြင်နေတဲ့တေးသားကိုဒီလူကတားရန်လက်အလန်းတစုံတဦးမှမိမိကိုရန်ပြူလာပါကခုခံကာကွယ်ရန်ကိုလုံးတင်တန်းတက်ထားတာမလို့ဒေသအကျင့်ဖြစ်နေတာနဲ့ရုတ်တရက်လှမ်းလာတဲ့ဒီလူရဲ့ဘယ်ဘက်လက်ကိုဖမ်းဆုပ်ကိုင်လိုက်မိတယ်အော်မင်းသမီးတော်သူကဒေသ
သူပန်းဆုပ်လိုက်တဲ့ဒီလူရဲ့လက်တစ်ခုလုံးကအေးဆက်ထုံကျင်းနေတယ်ကြောရိုးတစ်ခုလုံးဖြန်းကနေစိတ်သွားပြီးတော့မှချက်တီးမွေးကြီးနေချက်ချင်းထလာတော့တယ်သူကင်ထားမိတဲ့ဒီလူရဲ့လက်တွေကလူသေးကောင်တစ်ခေါင်းရဲ့လက်တွေလိုတောင်တင်းအေးဆက်နေတာလည်းဖြစ်တယ်ခမရကျမ်းမကြီးရောကောင်းရင်လားလက်ကအေးဆက်နေတာပဲဒီလူရဲ့လက်ကိုမြင်လွန့်ချိုင်းနေတေးစားအန်ဟောလေးပြောလိုက်တယ်အဲ့ခါမှပဲသူ့ရဲ့မျက်နှာကိုတေချာကြည့်လိုက်မိတယ်မျက်နှာကတော့ဖြူဖြူရောဖြစ်နေတာကိုသတိထားလိုက်မိတယ်ချမ်းမကြီးကောင်းမွန်တဲ့လက္ခဏာမျိုးတော့မဟုတ်ဘူးတကယ်ပဲဒီလူရဲ့သွားတွေကအေးဆက်တောင်ခဲမတဲ့ရှိနေတယ်အခုခမရလက်တွေတားအေးနေနော်အဲကွန်ပိတ်လိုက်ရမလားအေးပတ်နေတယ်တေချာသူနောက်တစ်ချိန်ထပ်မိလိုက်တယ်အဲ့လူကသူ့ဘာမှပြန်မပြောဘူးရှေ့ကိုပဲကြည့်ပြီးမောင်းနေတယ်သူကားထဲမှာတေစားလိုက်လာတယ်လို့ပြင်တွေးပုံမရအောင်ဟေးလူကျွန်တော်မင်းနေရလေဗျာခမရမမောင်းနိုင်ရင်ကျွန်တော်မောင်းမယ်တေစားလေးတန်းလေးနဲ့မာကြီးပြောလိုက်တယ်ဒီလိုခီးမှရှိတဲ့လမ်းမျိုးသွားမယ်ဆိုလို့ရှိရင်တစ်ခုတည်းကြက်ခိုင်ကြီးကောင်းတော့မဟုတ်ဘူးရင်ကိုမောင်းနေမယ်လူကလည်းချမ်းမာနေမှရမယ်ဒီလိုမှမဟုတ်ရင်ကားရောလူရောဒုက္ခရောက်သွားနိုင်တယ်သူဘယ်လိုပဲပြောအဲ့လူကခင်းမဆိုင်ဒီလူကတကယ်အယူလာကွာတေစားတယောက်တည်းတွေးရင်းနဲ့စိတ်ညစ်နေရပြီသူရဲ့အဆိုးမောင်တို့နဲ့တူနေပြည်တော်ထိလိုက်သွားရင်အကောင်းသားလို့လည်းနောင်တရမိလိုက်တယ်ခုမှတော့မထူးပါဘူးလို့တွေးထိုင်နေတဲ့ကြောမီကိုနောက်ကိုလှန်ချမျက်စိကိုခဏမှိတ်လျက်ခစ်တမေးပြီးတော့လိုက်ပါခဲ့တော့တယ်တနေ့ကမိုးတိုးမတက်ဟိုနားရဒီနားရနေခဲ့တဲ့ပြင်စိတ်ကလည်းညစ်နေတဲ့အတွက်ကြောင့်မျက်လုံးပိလိတာနဲ့တန်းပြီးအိပ်ပျော်သွားတော့တယ်ကားလေးကတော့အမြန်လမ်းပေါ်အရှိန်ဟုန်နဲ့ပြေးနေသေးပဲဘာဖြစ်တာလဲဘလောက်ကြာအိပ်ပျော်သွားတယ်မသိဘူးကျဲလောင်တဲ့အတန်နဲ့ကားတစ်စီးလုံးရိမ့်ခါသွားတဲ့အတွက်ကြောင့်အိပ်ပျော်နေရမှလန်လို့ပြီးတော့မှတေစားအလံတကြားထောက်လိုက်တယ်ကီလိုတန်ခွက်ကိုလှမ်းပြီးကြည့်တော့ကီလိုမီတာက140ကျော်နေပြီဟဲ့လူအမြန်လမ်းမှာကီလို100ကျော်လို့မရဘူးနော်ခင်ဗျထိမ့်မောအခွေ့တွေကိုအရှင်းရှုံးတေစားထိုင်ုံကိုပြန်မက်လျက်သတိပေးလိုက်တယ်အတက်ကခပတ်ကိုပတ်ထားတာမလို့ကားရင်းခါသွားတဲ့ချိန်မှာခပတ်ကျိုးကတင်းသွားတယ်။နောက်အချိန်မလို့ပတ်ဝန်းကျင်တွေကမှောင်မဲနေတယ်။မိုင်းတိုင်းတွေကိုပတ်ကြည့်တော့လေအချင်းမှုတူဖြစ်နေတဲ့အတွက်ကြောင့်မျက်လုံးတွေကဝေဝါးနေချက်ချင်းဖက်လို့မရဘူး။ဘယ်ကိုရောက်နေပြီလဲ။နေပြီးတော့ရောက်တော့မှလား။ရောက်ရင်ပြောဦးလေဗျာ။မထူးတော့ဒီလူနဲ့ဒီခီးဆက်မလိုက်ချင်တော့ဘူးလို့ဆုံးဖြတ်လိုက်တယ်။ဖြစ်ချင်အဖြစ်နေပြီးတော့တိုးကိန်းမှာဆင်းနေခဲ့တော့မယ်လို့တွေးလိုက်မိပြီးတော့မှနေပြီးတော့ရောက်ပြီလားလို့မေးလိုက်တယ်နေပြီးတော့ကကြော်ခဲ့ပြီအခုမဲထီလာတိုးကိန်းတောင်ရောက်တော့မယ်ဗျာကျွန်တော်အဲ့လောက်တော့အိပ်ပျော်သွားတာအစောကြီးပဲဗျာဘေးကနေခဏမေးမယ်ဆိုရင်မေးလိုက်တာတော်တော်ကြာသွားတာပဲအပေါ်လိုက်လာတဲ့သူကဘေးကနေအိပ်ပြီးလိုက်လာတဲ့အတွက်ဖြစ်သွားတဲ့အတွက်ကြောင့်တေစားအဲ့လူကိုအလွန်အားနာမိသွားတယ်နေပြီးတော့တောင်ကြော်ခဲ့ပြီဆိုတော့ဒီလူကားမောင်းနေတာတော်ကြာနေပြီဖြစ်တယ်သူတလက်ကူညီပြီးမောင်းပြန်စကားဆလိုက်တယ်ခင်ဗျအိတ်ချင်ပြောအားမနာနဲ့ဘယ်ချိန်တော့ဒီခီးရရောက်မှာပါဖြည်းဖြည်းမောင်းမှာကိုရအလွန်ဆုံးတော့ကြာတနာပြီပေါ့ပြီးတော့ခင်ဗျလုံငွေခက်ပဲလည်းမပတ်ထားဘူးခက်ပဲပတ်ထားတော့စိတ်ချတာပေါ့တေးစားဒီလူကိုဖြည်းဖြည်းမောင်းရနဲ့လုံငွေခက်ပဲပတ်ရင်တိပေးလိုက်တယ်အေးဗျာလွန်ခဲ့တဲ့ရက်ပိုင်းတွင်းကဒီလိုမျိုးဘေးကနေတတိပေးခဲ့တဲ့သူရှိလို့ရှိရင်ကျွန်တော်ဘာမှဖြစ်မှာမဟုတ်ဘူးဒီတကားပြောလိုက်တော့တေးစားရဲ့စကားကိုတော့ဒီလူကကောင်းမွန်စွာပြန်ဖြေတယ်ဒါပေမဲ့လည်းသူပြောတဲ့စကားတွေကိုတေးစားနားမလဲကျွန်တော်ခမည်းပြောတာနားမရှင်းဘူးဗျလွန်ခဲ့တဲ့တစ်ပတ်လောက်ကခမည်းဘာဖြစ်ခဲ့လို့လဲပြီးတော့ခမည်းကျွန်တော်ကိုကားကြုံခေါ်လာကြတဲ့ကကြည်နေတာအောက်ပြုတ်ကြတဲ့အမဲသားတွေစားလို့စားနေစကားလည်းပြန်ပြောချင်တာပြောတယ်အခုစိတ်တော်မဆိုးနဲ့ခမည်းချမ်းမာရေးပုံမှန်ချင်းနေပြီပဲလားတေးစားစိတ်ထဲမရှင်းဖြစ်နေတာတူတွေ့ဝိုက်မနေတော့ဘဲနဲ့ဒဲမိလိုက်ပြီအဲ့ခါမှာအဲ့လူကလည်းတေးစားကိုတစ်ချက်လက်ကြည့်ပြီးတော့မှကျွန်တော်မယူပါဘူးအချိန်တန်ခမည်းသိမှာပါဒါနဲ့စကားမဆက်ခမည်းတရေဆိုတာမြင်ဘူးလားအဲ့ခါမှာတေးစားဒီလူကိုပြန်ကြည့်လိုက်ပြီးခမည်းလေဗျာကီးတကူတွေနှစ်ယောက်လာတော့ဟာသားလာလုံးနေကျွန်တော်ကမကြောက်တော့ပါဘူးဘာလဲခမည်းကိုခမည်းတရေလို့ပြောချင်တာလားကျန်တဲ့သူပြောပါဗျာတရေကကောင်းမောင်းနေဆိုတော့ကလေးသွားပြောတော့မယုံဘူးဗျပြန်ပြေးလိုက်ရင်နှစ်ချိုက်စွာရှင်မွန်းလိုက်ပြီအဲ့တော့မှတော့ဒီလူကိုစကားဆက်ရင်မပြောချင်တော့လောက်စိတ်ပြတ်သွားမိတယ်မျက်နှာလွှဲပြီးလမ်းဘေးကိုကြည့်လိုက်မိတယ်ဒီလိုလမ်းဘေးကိုကြည့်လိုက်ပြီးတော့ဟာဘာလဲတော့
လူတွေစီးကမ်းမရှိတော့မြတ်ကွာအမြန်လမ်းပေါ်မှာလမ်းလျှောက်နေကြတယ်ဟာဟုတ်ကောမိုင်းတိုင်းမှာငုတ်ထုတ်ထိုင်နေတဲ့တကယ်ကောင်တွေပဲအကုန်တေကုန်မှပြန်ကွာမြင်လိုက်ရတဲ့မြင်ကွင်းတွေကိုကြည့်ပြီးတော့မှတေးသောအတန်ထွက်ရေရွတ်လိုက်မိတယ်ဟုတ်တယ်ဒီဘက်မှာရွာနားများနီးလို့လားမသိလူတချို့မိုးချို့တကောင်အမြန်လမ်းပေါ်တက်ပြီးလမ်းလျှောက်နေကြတယ်တော့ရွာဘက်ကလူတွေမှုလို့ကြောက်ရောက်လာမယ့်အန်ဒီတွေကိုသိဖို့မရအောင်ကားတိုင်မိမှဖြင့်အကုန်ခတ်တော့မယ်လို့တေးသောတွေးလိုက်မိတယ်လူတွေနှခါတေးတာခမည်းကြုံကားမောင်းနေလေဒီလူကတေးသောကိုပြောလိုက်တာဖြစ်တယ်တေးသောလည်းအဲ့လူကိုမကြည့်ဘဲနဲ့လူဆိုတာနှခါသေးမလားဗျတခါပဲသေးတာပေါ့အခုလည်းဒီလူတွေတခါမသေးအောင်တတိပေးနေရှင်တယ်အခုစီကံမရှိတဲ့လူတွေကိုကားရက်ပြီးတော့ပြောရှင်တယ်တေးသားစကားကြအဲ့လူကရှဲတယ်တေးသားလက်မကြည့်တော့ဘေးနားကလမ်းလျှောက်နေတဲ့လူတွေကိုပဲအံ့ဩတကြီးကြည့်နေလိုက်မိတယ်ကြည့်နေတော့လူတွေပိုများလာတယ်လို့တွေ့နေရတယ်ဒီလောက်များတဲ့လူတွေဒီလမ်းမပေါ်ဘာကြောင့်တက်လာတယ်လဲသူစဉ်းစားလို့မရအောင်ဖျားပွဲရှိလို့များဟိုဘက်ရဒီဘက်ရကူးနေကြလားအချိန်နဲ့မောင်းနေတဲ့ကားနေတဲ့တိုက်ပြီးအကုန်တေကုန်တော့မှာပဲလို့စဉ်းစားမိတယ်။ဒါပေမဲ့လည်းတလန်းလုံးမှာလည်းကားတွေကိုတစ်စီးစားနှစ်စင်းစားပဲတွေ့ရတယ်။အချိန်နဲ့ငယ်ကြာပြီးတော့မှမိထီလာတိုးဂိတ်နီးကိုရှောက်လာခဲ့တယ်။တိုးဂိတ်မှာမီးရောင်နေလင်းထင်နေတယ်။တိုးဂိတ်ကိုရောက်တာနဲ့ကားပေါ်ကဆင်းနောက်ထပ်ကားတစ်စီးတာအကူကြီးတောင်းပြီးမန္တလေးကိုပြန်မယ်လို့ဆုံးဖြတ်လိုက်တယ်။သူစဉ်းစားနေတော့မှပဲမိထီလာတိုးဂိတ်တုံကားလေးကဝင်လာခဲ့တယ်။ဟာသိန်းစိုးတိုးဂိတ်ကျော်အမြန်လန်းရဲတပ်ဖွဲ့ဝင်တဦးရဲများကိုစစ်ဆေးနေတယ်ဒီတပ်ဖွဲ့ဝင်ကသူနဲ့တပတ်စင်တဲ့တငယ်ချင်းမို့လို့ဒေသရှင်နဲ့အတိုင်းစားမရှိဝမ်းသာပါတယ်အတော်ပဲသိန်းစိုးကငါကူညီတောင်းရမယ်ဒီကောင်ရှင်းငါအတွက်အဆင်ပြေနေဒီကောင်ကူညီနဲ့နောက်ထပ်ကားတစ်စီးတားပြီးတော့မှလမ်းကြုံလိုက်လို့ရပြီတေစာဒီလိုတွေးနေတဲ့အချိန်မှာပဲတိုးဂိတ်ကျော်ကသိန်းစိုးကသူတို့စီးလာတဲ့ကားလေးကိုတားလိုက်တော့တယ်အခုရပ်ပြလိုက်အဲ့ဒါကျွန်တော်တငယ်ချင်းသူ့စီမှာကျွန်တော်ဆင်းနေကြလိုက်မယ်တေစာဒီလူကိုပြောရင်းနဲ့ကားကိုဘေးရက်ပြီးပြောလိုက်တယ်အဲ့လူကတေစာပြောတဲ့စကားတွေကိုမကြားကြအောင်ဆောင်းနေရလားမသိဘူးပြန်ပြီးတော့ဖတ်လည်းမလို့ကားရက်သွားနေတေစာတကယ်ချင်းသိန်းစုကကားမင်းနဲ့လာရက်တော့တယ်အကိုကြီးရှင်လန်စင်နဲ့ရမောင်းနဲ့စင်လေးချက်တော့ပြယူအောင်များဟုတ်ကဲ့အဲ့လူကသိန်းစုရဲ့စကားကိုဖြေရင်းနဲ့ကားလိုင်းစင်နဲ့ရမောင်းနဲ့စင်ကိုထုတ်ပြတယ်ဟဲ့အောင်သိန်းစုတေစာသိန်းစုကားထဲကနေလန့်ခေါ်လိုက်တယ်တင်းဆိုးကတော့သူ့တန်ကြောက်လို့မရအောင်အဲ့လူရဲ့ရင်လိုင်းစင်းတွေကိုတေချာစစ်ဆေးနေတယ်တေစာဒေါသပြတ်သွားသူ့တန်တော့ကျဲတာတော့ဒီကောင်မကြားရကောင်းတော့လို့လည်းတွေးလိုက်မိတယ်ဟေ့အောင်တင်းဆိုးတင်းငါပါတဲ့ကတေစာလေမင်းနဲ့တစ်ဖက်စင်နေပဲလေနောက်တစ်ခေါက်အတန်ကြီးထပ်ပြောတယ်သူဘယ်လောက်ပြောတင်းဆိုးမကြောက်ဟာဟောဒီကောင်နားကန်းနေရတာဒါမှမဟုတ်ယူမဆိုင်တာလားတေစာစိတ်မရှိတော့တင်းဆိုးကိုချိန်ဆဲလျက်ကားပေါ်ကဆင်းရပြင်းလိုက်တယ်။ကားကလည်းရက်ထားတာမလို့ကားပေါ်ကဆင်းရခပတ်ဖြုတ်လိုက်တော့ဟုတ်ကွာခပတ်ကကြက်နေတယ်ကွာ။မြန်မြန်ဆင်းညင်ပါလေဆိုမှခပတ်ကဖြုတ်လို့မရဘူး။နောက်ဆုံးကားအတွင်းကမျက်နှာချက်မှရှိတဲ့ကလုတ်ကိုနှိပ်ပြီးကားမီးကိုဖွင့်လိုက်တယ်။အဲ့ခါမှာကားအတွင်းမိုင်းတစ်ခုလိုလင်းထင်သွားတယ်။ဟာခမရကထူးဆန်းလိုက်လား။ခလုတ်မနေဖ ೇನೆ သူ့ဘာသာသူလင်းသွားတယ်။ခလုတ်ကချောင်းနေလို့လာနော်ကြီး။တင်းဆိုးကအဲ့လူကိုစိုက်ကြည့်လိမ့်မိလိုက်တယ်ဟဲ့သိန်းစိုးကားတွေးမိကမနှိပ်ဖဲနဲ့လင်းမလားမင်းပထွေးငါနှိပ်လို့လင်းတာလေငါကိုကြည်အောင်ဘေးမှာငါထိုင်နေမမြင်ဘူးလားဒါမြရဲမျက်လုံးနဲ့ဇုံလုံးကန်းနေလာရအောင်သိန်းစိုးကိုစိမ့်နဲ့ဒေသရှိကိုကုန်းអော်လိုက်တယ်ဒါကိုလည်းသိန်းစိုးမကြောက်သူ့ကိုလည်းမြင်မမရအဲ့လူကကားဒီလိုပဲဆရာနောက်တော့ကကျွန်တော်ဝါရင်းစစ်ထားအောင်မယ်စစ်ထားတော့ကောင်းပါလေအရေးကြီးတာကတော့ရှေ့နောက်မီးကြီးဗရေမီတွေလင်းအဆင်ပြေနေပါသေးတယ်ဒါနဲ့စကားမဆက်အကိုတယောက်တည်းညာကြီးကားမောင်းနေအဆင်ပြေနေရဲ့လားအဖော်လေးတယောက်တော့ခေါ်လာလည်းမဟုတ်ဘူးအိတ်ချင်လမ်းဘေးတို့လုံုံစိတ်ချတဲ့ရဲခွင်းနေနားမှာဝင်အဲ့လိုရောက်ပါတယ်ဟုတ်ကဲ့ဆရာကျွန်တော်နားထောင်ပါမယ်ခွင့်ပြုပါဦးဒီလိုနဲ့သိန်းစိုးအပြန်အလှန်စကားတွေပြောနေတာကိုကြားတဲ့အတွက်ကြောင့်ဒေသရှုပ်တရဘာပြောမှမသိတော့သိန်းစိုးကိုကြည်ရင်ခပတ်ကိုဆွဲဖြုတ်မိနေတဲ့သူ့လက်တော့ကလည်းတုံးလုံးကြီးဖြစ်လာသိန်းစိုးတင်းအောင်တင်းကောင်တကယ်မမြူးလားဟေးအောင်ဒေသရှင်ကောင်းတွေကနေဝမ်းနေစာအော်ဟစ်ပြောလိုက်ပြီးမယ်လေသိန်းစိုးကလုံးဝကြားဖို့မရအောင်အဲ့လူရဲ့ရှင်မောင်းလက်စင်နဲ့လိုင်းစင်ကိုပြန်ပေးပြီးတော့မှပြုံးပြပြီးနှုတ်ဆက်နေတယ်ဟုတ်ကွာဘာတွေဖြစ်နေရလဲငါ့ကိုယူဆက်ကြပါဦးဟာတင်းစိုးသူ့ကိုတကယ်မမြင်တာပဲလို့တွေးရင်တေးစာဇဝေဇဝါဖြစ်လာသူတယောက်လုံးဘေးမှာထိုင်နေပါလေနဲ့တင်းစိုးဘာကြောင့်မမြင်တာလဲလို့တွေးလိုက်မိတယ်ခဏကြာတော့
အဲ့လူရဲ့ညာဘက်ချင်းကားမှန်တကားတရွေ့ရွေ့တက်လာပြီးတော့မှပိတ်သွားပြီးတော့မှသူတို့ကားလေးလေးလမ်းမပေါ်ဆက်လက်မောင်းနေလာခဲ့တယ်ခမရညင်ညင်လေးသာလိုက်ခဲ့ပါနှုတ်မဆိုရင်နေရာစလုံးဒုက္ခရောက်နေမယ်အဓိကခမရမန်းလေးရောက်ရင်ပြီးရောမလားတစ်ချိန်လုံးငြိမ်သက်နေတဲ့ဒီလူထံကနေပြီးထွက်ပေါ်လာတဲ့စကားတေးစားအဲ့လူကိုလှည့်ကြည့်လိုက်တယ်ကျွန်တော်နားမလည်နိုင်တော့ခမရကလည်းကျွန်တော်တန်းလုံးဂယူးမဆိုင်တယ်လို့မောင်းလာတယ်ပြီးတော့ခမရကိုကားလိုင်စင်လာစစ်တာကကျွန်တော်တင်ခဲ့ချင်းဒီကောကျွန်တော်မမြင်လာလားမမြင်ချင်အောင်စောင်းလာလားတွေးလို့မရဘူးရဒုက္ခပဲတေးစားခေါင်းကိုတပြင်းပြင်းကိုယ်နဲ့ပြောလိုက်တယ်ဒီလူနဲ့သူဘလို့တွေဖြစ်နေရလဲတွေးလို့မရတော့ခေါင်းနေတာမူးနောက်လာတော့တယ်ကားထဲထိုင်လိုက်နဲ့တက်ရှိရတာမောချင်တော့ရင်မတစ်ခုလုံးမဲ့အောင့်လာတယ်လို့မောကျက်လာတယ်လို့ဖြစ်လာတယ်တခါတည်းကလည်းစင်းရွှေရွှေနဲ့နေကသူ့ရဲ့နှာဝတင်းကိုတိုးဝင်လာတယ်အတူပါကာကြီးပေါ်တက်စီလာတယ်လို့ပဲကွာစိတ်ထဲမလုံလိုက်တာတေးစားညင်းနေပြောလိုက်တော့ဒီလူရဲ့မျက်နှာတစ်ချက်ပြတ်သွားတော့တတိထားလိုက်မိတယ်ဘာမှတော့ပြန်မပြောဘူးကားကိုသာရှေ့ကိုကြည့်ပြီးထုံးစံနဲ့မောင်းနေကားရဲ့အရှင်ကတိတိတတ်တာပိုးကြီးမြန်လာတော့တေးစားတတိထားလိုက်မိဟဲ့လူကားကီလို100ပြန်ကျော်တော့မယ်အရှင်လျှော့အောင်သူတတိတက်ပေးလိုက်တယ်ဟဲ့လူကတေးစားကိုမျက်လုံးစင်းနေတယ်တစ်ချက်လှည့်ကြည့်လိုက်ပြီးတော့လျှော့လို့မရအောင်ကျုပ်ချင်းကြောက်တော့မယ်ကျုပ်အဲ့ဒီကဒီစပီနဲ့မောင်းတာပြောရင်းနဲ့အဲ့လူကလီပါကိုပူပြီးဖိနေလိုက်တယ်ရှင်ဘက်တစ်ခုလုံးဟာကနေဖြစ်သွားပြီးတော့မှတေးစားထိုင်ငုံကိုလက်နဲ့ညှစ်ပြီးတော့ကင်ထားလိုက်တယ်အဲ့လူကိုလှည့်ကြည့်တော့လေအယူတယောက်လိုပဲ3လုံး8 3လုံးခေါ်ပါဇက်ကလည်းဘလုံးမတွေးနဲ့မိုင်းတိုင်းမှတ်သားတွေကိုကျင်းနေအဲ့လူရေရွတ်နေအောင်တေးစားကြားနေရတယ်တေကုံတော့မှာပဲကွာဒီလူကတော့အရှင်လျှော့ရှေ့မှာတထားကွေဟဲလူ3လုံး3တေးစားအားကောင်းချစ်ပြီးအော်ရေးလိုက်တယ်ဒီလူကမကြောက်မိုင်းတိုင်းမှတ်တွေကိုမျက်လုံးဖြူးကြောင်ကြောင်နဲ့အော်ဟစ်ရေတွက်နေရကနေဟိုးရှင်နာမှာမိုင်းတိုင်း3လုံးတစ်အဲ့ဒီနေရာပေါ့လွန်ခဲ့တဲ့တစ်ပတ်ကကျုပ်ကားမှောက်ပြီးတည်ခဲ့တဲ့နေရာလေးကျုပ်ပြအဲ့နေကပြတ်သွားတဲ့ခေါင်းကိုတော်တော်နဲ့ရှာမရလို့ပြာခတ်သွားတာပဲအဲ့လူကပြောပြီးတာနဲ့ကားကိုလီဘာအဆုံးထိနင်းပြီးတော့မှလမ်းဘေးကိုဆွဲချရင်ခေါင်းတည်လိုက်ပါတော့တယ်ဟာတေတော့မှာပဲကွာစီရတိုင်းပြန်တဲ့လမ်းဘေးဆွဲချသွားတယ်ကားရဲ့စီရတိုင်းကိုပြန်ဆွဲနေတေးစားမျက်လုံးစုံပြီးပါးစပ်ကကျုံသွားလိုက်တယ်သူမျက်လုံးထဲမှာမြင်နေရတာကတော့မီးရအောက်လမ်းဘေးမှာရှိတဲ့ဈေးဖြူတုတ်ထားတဲ့333မိုင်းဆိုရမှတ်သားခုအချိန်စေ့ပြီငါလာပြီဟေးစီရတိုင်းကဆွဲလို့မရတော့ကားကလမ်းစိုးတစ်ခုမှာမောင်းနေတဲ့လှဲပြက်ပမာရှမ်းခါနေတယ်မလုံးနဲ့ငါ့ကိုခေါ်နေပြီမလုံးနဲ့တစ်ချိန်လုံးအတန်တိုးပြောလာတယ်ဒီလူဇန်ကအော်ဟစ်လိုက်တဲ့အတန်ကထိတ်လန့်စရာဟဲ့လူစီရတိုင်းပြန်တယ်လို့ပြောနေတာမရဘူးလားကဲကွာတေးစားကဒီလူလက်ကိုရိုက်ချစီရတိုင်းကိုသူ့ဘက်ကိုပြန်ဆွဲလိုက်တဲ့အချိန်မှာကားလေးကလမ်းပေါ်မှာရိမ့်ထိုးသွားတယ်ခမညာဒီမှာကြည့်ကျုပ်ခေါင်းကျုပ်ဖြုတ်ပြမယ်ကြည့်အဲ့လူထံကဘလုံးမထွေးပြောတဲ့များချူကြားလိုက်ရတဲ့နောက်မှာတော့တေးစားသူ့ပေါင်မို့ကိုကြာလာတဲ့ခေါင်းပြက်ကြီးကိုအော်ထိန်လန့်ဆိုကြည့်လိုက်မိတော့တယ်တေးစားရဲ့မျက်နှာတစ်ခုလုံးသွေးမြင်မရှိတော့လောက်အောင်ဖြူဖက်ဖြူရောဖြစ်လျက်ပြီးတော့မှလက်ရဲ့အော်ဟစ်လိုက်တဲ့အတန်ကလေဘေးဝါမှာစိုးနေတယ်တေးစားလက်ချောင်းတွေကကားလော့ကိုနှိပ်တော်လဲချွေးတို့ကြောင်လားကြောက်စိတ်ကြောင်လားမသိဘူးတ6မြင်းနဲ့လောကပြန်ကြနေပေါင်မော်ပြုတ်ကြနေတဲ့ခေါင်းပြက်ကြီးကသူ့ကိုကြည့်ပြီးတဟီတဟာထရီးနေတယ်လို့ဘေးနားမှာရှိတဲ့ခန္ဓာကိုယ်လည်းပင်ပေါက်နေရတာသူတို့ကတပွက်ပွက်နဲ့ပန်းထွက်လျက်ရှိတယ်ကားတွင်ကတခုလုံးခန်းလုံးပြည့်နေပါသွေးပုတ်ရည်တွေစွန့်ပြေးသွားတော့တယ်သွေးပုံနဲ့တွေကတော့ရွှန်ရှားပွဲကောင်းအောင်ကားတွင်မှာလှိုင်ထလာတယ်အဲ့ဒီအတူတေးစားရဲ့ခန္ဓာကိုယ်တစ်ခုလုံးချွေးတွေရွှဲနေလာပြီးတော့မှအသက်ရှင်သွားဖြစ်လာအဲ့တော့သူ့အမြင်အာရုံနဲ့ပိမ့်မဲမောင်နဲ့တတိလက်သွားစက္ကန့်ပိုင်းချိန်အတွင်းမှာတေးစားလိုက်ပါစီးနေခဲ့တဲ့အိမ်စည်းကားတွေကအမြန်လန်းမိုင်တိုင်း333တဖာလုံးမှတ်တိုင်ကိုဝင်ရောက်တိုက်မိပြီးတော့မှဒလိန်ခောက်ခွေလိမ့်လျက်လမ်းဘေးကိုထိုးချသွားတော့တယ်မိုင်တိုင်း333တဖာလုံးရဲ့ပတ်ဝန်းကျင်ကတော့
초모래가 펴근에 타변노래 지구의 강에 어했다네도 아리 촌보 아니 말라마까마 뺑찬이의 가르지에 시 리가 만괴래가 되미야 베니의 렛대창 답시피 투ထွက်လာတယ်이 렛창 반생아 마오니의 가래가 와야 마오 투ထွက်လာပြီးရနေနိုင်ထလာတယ်အဲ့တော့သူထွက်လာတဲ့ကားလေးကိုပတ်ပြီးတော့မှတစုံတစ်ခုအသေးအတန်ရှာဖွေနေတယ်ခြေလမ်းများကလည်းတရင်တရိုင်နေဖြင်းချင်းစွာရှောက်နေတဲ့အဲ့လက်ချောင်းပန်ရှင်ခန္ဓာကိုယ်မှာတော့ဥကောင်းမရှိတော့ဘဲနဲ့ပြတ်ထွက်နေတဲ့လေပင်နေရာကသွေးများယူဖိတ်ကျနေတယ်ဒီကိုင်းချောက်တီဂိုင်းပြက်ချောက်တီကိုနင်းလိုက်တဲ့တန်ကညတကောင်ရမှာ6ချစရာဟေးငါဒီမာအာဒီမာမိုင်းနိုင်333တဖာလုံးဘေးနာခြုံတစ်ခုလေးကထွက်လာတယ်ရှင်မောတယ်ဒီတန်နဲ့တူခြုံထဲကမဲမဲလုံးလုံးအရာတစ်ခုကခုံဆွနေထွက်လာလာရောင်ရဲ့အလင်းရောင်နဲ့မြင်နေရတဲ့ဒီရာကဥကောင်းပြက်တစ်ခုမျက်လုံးများပြူးထွက်လျက်သွေးများရှုံများနဲ့မဲချိတ်နေတယ်ပါဇက်ကလည်းဘိုက်ပွင့်နေတဲ့လေကျွတ်တကောင်ကိုက်ချီထားလိုက်ပြန်ချလိုက်နဲ့ကနာမငိမ်ဖြစ်နေတယ်ဇီးကွက်ကိုက်ဖြတ်တက်ထားတဲ့လေကျွတ်ကိုရားလိုက်ဟန်နဲ့တူတယ်ဥကောင်းပြက်ကပျော်မြူးလျက်ရှိနေတယ်ငါဒီမှာရှာမနေနဲ့ဥကောင်းပြက်ကကာဘီနာစန္ဒဝါဝါရှောက်လန်းနေတဲ့သူ့ရဲ့ခန္ဓာကိုယ်လှမ်းပြီးပြောလိုက်တယ်ဒါမှလည်းသူ့ရဲ့ခန္ဓာကိုယ်ကမကြောက်ခေါင်းပြက်ကြီးကကိုက်ချီထားတဲ့လေကျွက်ကိုလွတ်ချင်တဟီတာရင်မွေးနဲ့ငါလာပြီဆိုပြီးတော့မှခုံစောနဲ့ကားနာကိုတရှိရှိသွားလိုက်တယ်နောက်ဆုံးမှာတော့ကားတွင်းလက်၌ဆန်းရှာနေတဲ့ခန္ဓာကိုယ်ရဲ့လေပင်ပြက်နေရာထံကိုခုန်တက်လိုက်တယ်လေကန်တရုံပြက်များတွင်ခေါင်းပြက်ကြီးတစ်ခုကသူ့ရဲ့မူလကိုယ်ခန္ဓာရှိအောင်ခုံစောသွားပြီးတော့မှခေါင်းနဲ့ကိုပြန်ဆက်နေသည်ကိုတဲစင်မခိုင်လို့တူးတာမြည်မိမယ်ဆိုပါကယူသွားမလားဒါမှမဟုတ်ထိတ်လန့်တုံးလို့ပြီးနှလုံးသွေးရဲ့သေးဆုံးသွားမလားခံမလို့မရနိုင်ခေါင်းနဲ့ကိုတွဲလျက်ပြန်ဖြစ်သွားတဲ့နောက်မှာတော့တရေကောင်ကမှောင်နေတဲ့ပတ်ဝန်းကျင်ကိုတော်ကြာစိုက်ကြည့်နေဒေသကကားတွင်းမှာတတိလေးလျက်ရှိနေသူကဒေသကိုအတန်းကြောင်ရဲတောက်နေတဲ့သူ့မျက်လုံးများနဲ့စိုက်ကြည့်နေရကနေသဘောကျစွာပြုံးလိုက်တယ်အဲ့နောက်ကားတွင်းမှာရှိတဲ့ဒေသကိုရှေ့လျားသောသူ့ရဲ့လက်နဲ့လှမ်းဆွဲလိုက်တဲ့အချိန်မှာပဲတရေကောင်ထံကနေထိတ်လန့်စရာကောင်းတဲ့အတန်ကြီးတစ်ခုထွက်ပေါ်လာတယ်အဲ့တော့တရေကောင်ဒေသကိုကန်လိုက်တဲ့သူ့ရဲ့လက်ကိုအပြင်ကိုပြန်ရုပ်ပြီးရမ်းခါလိုက်တယ်ဒေသကိုကန်လိုက်တဲ့သူ့လက်တွေကမီးစားနဲ့ထိတဲ့နဲ့ကျွမ်းလောင်လျက်ရှိနေတယ်သူကနာကျင်သွားတဲ့လက်ကိုကြည့်လိုက်တတိလင့်နေတဲ့ဒေသကိုကြည့်လိုက်နေဒေါသတွေထွက်နေတယ်အဲ့တော့သူကဒေသကိုရံပြူဖို့အတွက်ကားနာတစ်ဝိုက်ရှောက်လိုက်ကားလေးကိုငုံကြည့်လိုက်နေရှိနေတယ်နောက်တစ်ချိန်တော့တရေကောင်ကလည်းဒေသကိုနောက်တစ်ချိန်လက်နဲ့လှမ်းကင်ကိုစူးစမ်းလိုက်ပြန်တယ်တက်ကိုင်းဖြင့်ရိုက်လိုက်တယ်လို့အတန်များစက်တိုက်ပေါ်ထွက်လာပြီးတော့မှတရေကောင်ရဲ့ခန္ဓာကိုယ်ဟာဝါးတရိုက်ဆောင်ကအဝေးကိုလွှတ်ဆန်သွားတယ်အဲ့တော့တရေကောင်ကြီးကဘေးနားမှာရှိတဲ့ခြုံပုတ်တွေတက်ကိုင်းတွေကိုဒေါသတကြီးရိုက်ချိုးဖျက်ဆီးပြီးတော့မှအမောင်ထဲကိုထွက်ပြေးသွားတော့တယ်တရေကောင်ထွက်ပြေးသွားပြီးနောက်မှာတော့စောနာကကဘာပြက်တယ်လို့ဖြစ်ခဲ့တဲ့မိုင်းတိုင်မှတ်333တဖာလုံးနေရာလေးရချက်ချင်းဆိုသလိုပဲတုတ်တန်တစားဖြင့်တော့တိတ်ဆိတ်သွားတော့တယ်မရူကာလေးဖြူအောင်တစ်စင်း135မိုင်ရေရနာကွင်းထဲကိုဝင်လာတယ်ဟောဆရာကြီးမြန်လို့ရောက်လာအဲ့ဒါဆရာကြီးအံကားပဲရေရနာကွင်းဘေးမှာရှိနေတဲ့လူတယောက်ကပြောလိုက်တာဖြစ်တယ်ပြောလိုက်တဲ့သူကတော့အဲ့ဒီရေရနာကွင်းအတွင်းမှာစားတော့ဆိုင်ဖွင့်ထားတဲ့သူလည်းဖြစ်တယ်သူမင်းနားမှာလည်းလူတချို့ရှိနေကြတယ်ဒီလူတွေကတော့တေသားနဲ့အတူပါလာတဲ့ဒူရဲမှုစိုးမောင်တို့ပဲဖြစ်တယ်ဒူရဲကိုစိုးမောင်မျက်နှာကတိတိတတ်တာပြည့်ရင်းလေးရှိနေတယ်သူကတော့ချွေးများပြည့်နေတဲ့မျက်နှာကိုလက်ကင်မှနဲ့တုံနေတယ်အဲ့ချိန်မှာပဲမထူကားလေးကဆန်ရှိမှထိုးရက်သွားပြီးကားပေါ်ကလူတချို့လှိမ့်မှန်းသွားဆဲလာတယ်ဒီလူတွေနဲ့ကားရဲ့နောက်ခန်းတွင်းကဆဲလာတဲ့ပုံကိုကြီးကတော့အသက်အပြည့်50ကျော်ခန့်ရှိနေတယ်ဒီပုံကိုကြီးရဲ့ရက်က6ပေခန့်ရှိပြီးတော့အသားရည်ကလည်းကြီးနီအောင်အသားရည်ဘက်ကိုရှောက်နေတယ်မျက်လုံးမြတ်ဖန်ကောင်းပြီးတော့မှပြီးတည်တဲ့နှက်ခမ်းတစ်စုံကြောင့်အများကြားမှာထင်ပေါ်လျက်လွန်စွာကြည့်ကောင်းတဲ့ဥပရိရုပ်ပိုင်ရှင်ဖြစ်တယ်လို့ကြည်နေရင်းနဲ့ဒွေရုပ်ဆုံးမှာမှတ်ချက်ချလိုက်တယ်ဒီပုဂ္ဂိုလ်ကြီးကစတစ်ကောလန်ဖြူကိုရောပစိုးခွက်နဲ့လိုက်ဖက်စာဝစ်ဆင်ထားပြီးမှသူ့ရဲ့ညာဘက်လက်ကဝတ်မှာမော်ဂနီသားနဲ့ထုလို့ထားတဲ့ဂုံနဝင်ပတိတစ်လုံးကိုဆင်မြန်းထားတယ်
any if you hear me in a look at dinner, she or kind say, Umia has sort of a poly. General Miva and Miss General Dodger, la. Sabah pension a billion. Do you so long go be myself many shigani tot? Do you so long naga Kadoga your pile? Pelopitale Monteso, Mimi body got Sazi Ponsapi, a she was so touching to Lari. How the Hessian, Genosan will have the editor, Papitale with you. Kayana when I'm a deal as a carty with the lily to lady. Sayang lady pura. The rear of me alema pew. Me alone in a ludy was sighting in it. Era di edene a 2 palare to Siava. Through Kaka Trattori. I'd hear Toga Changera. Can on the edited Sila de Casiaga. Sango when San is Asuro, Pona Matibi Chachi and Chown Chalita. Through cartoon and piano like that. Through Soya when I say she was saying. She enjoy. Isa the Maina Segai, Sai Umia Hanga, Tato Panshin, good Taiso, Pura, this are not only. I know to you so much would be conscious. Hola, do have a money. Sainama could be children, Penny and Rolijani. She know the Paloma and Sai could be there. Sanshin could Taiso got sign dream with a new two lady. Sign dream, so we're going to home and days out, loot, don't lay all of why we choked her. Say Umia, sign ring of Willaby, days and I will shout to a lady. I know say Umianga. To go near town in a sight in the days I meloni will lend a PH bidoma. Apart me, Ninawe. Peagane will call later. Can I take a quantity? Montezo, say you, Peagan, she and you. Dana Tuna make up a dule. Okay, say, Peaganga, Tibamaba. Name a tida was say. Cotazo Gabion, say Umia and a pro, call Piagan, she will shout the lady. Tony do you so long, Teza Namigo, say you go Piapi, now got lay and pianite. I know Teza or Kobima, who ties or Piagan, Torrent Nago like each other. Moembu Piagan say or Teza got a tan long and join, two choked her, Ludi, let her go loin, a choke and show no. To you so morning, Teza will choke her, Ludi Gale. Come up in Namo, Anne a dim pig at Chotari. Dida Kanawa Dida. Joya and the Honeymoon Damalia Shini. Nazon Luri Alon Dezago, sign drink Kentare, Jibiabo, let they be a boga tapi tajari. How much in the Dida Kanawa, net see the loo, baloo see the loo, the sunset don't carry. Giant account toka yaku no mail, tribute of my dear Sumama. Siai Umiango, Agurchi Lanchi. Sayumia and 2 years when Ulogaro, Piagantry, say Piao 90, see me told me my Piashikuri Shini of Twiller. Look, how does sir? Dida, Nile, Serenawa, Umasa Irushili. Sere Augani, or Piolaito, Dida, Gango, Jibiane Cadeti, 2 years Suma, Lapanon and P, don't tell it. Dida or Shunkan. Jabi, 2 good little. Sayan Payani go choke Hanabi, Janet to the non-nesole. Tobola Tanya, the Suma Power, Deza would choke on Tare to Alo, Payagane would chile. Sayumia, Payashin Yoparom Yago Chope, Pinama, Drushia, but would let tiny. Tilo tiny in a Dezao. Dio La Zano, Chile, Piatato, at Tampian quality. Say Umia made up. Deza would choke on Tare let it go. To you so much of a piece of paper. Tigama Tiza, Chonoyaga, let to hand, count time, pianite. Hey, Malojemu, do taubi tigo lage, Sanya Poguri, Tugu, Lenopian Chobi Shewu, Kolage. Count time, pianite Tiza with Chipidoma, Cia Umia Hanga, Piolite. Tiza, human side apple, tie and choose a lady. Amma Toto Lego Swanny, Hola. Our Canada, Delau don't shit. Say Umia had days out, Lenio Topidoma. Pononana, Jimmy Domudo, Payangazua, a mutare, Shuenjo, Esa, the hut, may not say kind year, a passia, Jimmy, a mango, our can yet a swagger. Any amani that? Hey, Jobai, to go Lanopian Chobi, 2 towley, Shigu, Kogeza. Say Umia had days out, Lenio Toby, not in tap your lady. Hey, come on. Juegambo, 2 town in the days I let it go. Loot the Udaga Nobian swell I be Joan and to the Lupitore. Eh,
Sayari Jone Tobijani, Payagane, Kogajan. Hey, getting a mass sweat ma, a third gene, Payagane, wing it. Say Umaga, Tamani may be lady. Say Umaya, Mingo, Chala, and Tiza Kanago, Shane Toby, the Sassa Don Car Dolly. I know Tiza Kanago. Say Nita Ugone Tai, don't like the Bonsamune, Payaganego, the Jotalia Joshigo. Dini will be Nama Shachin to the Alo and Antens on me to Yari. Payaganego Joshigo, Tizaro. See, I Umia Hay, she let the car come and shut Dory. Then I can I would have book any amount, let out cheese and paya shikuza. Tiza to the Mamalo. Lanobia, Gong I say she. Payakaro. Lobu. Tiza the can tolerate. Tida Mujaro, the young Sumano alum, Tiamina, the Chile meeting. Tiza the can tolerate tanga. One out and you be Maturu challenge than you move. A Mamanaga Mulai. Payagarolo Bionilago. Jobai. Two Payagarolo Yao, let me pipile. Hey, a mongo, like a Jody Pirane, Payagaro. Siai Umia tablet. Tizagaro. Paya Macarore Piu later. Macaroula. Let you go, Palu so tired. Loud on Shida. Gay, Sayari, Nasia make 2 years jobbing, Mizane, Toja. Did you come on a Tiza Lutia jobbing? Milan don't name me on Piagandrima or Henny Dory. Tizazigani tolerate Joma Poya, a 10 nigale, Piagandrima hate tartly. The old Sumole, Tizauchi, Messimana di Piela. Tis not a so city populary. Sia Yano, Shinjo can see a regalo, Tizau, Natomaka say Jimmy. Shabi, Shataito, do look villager. Sayumia Maison, Tinza, named Tattori. I know. Bien shari at that you then in it, that bien chai, lay Johnny a man, let top your man, do dog talent. Gay, Piagro. Namia does of me so mamu, Jowland or a pump 10 hours. See, you may have no much here, Piazenu, days are going glory. Let it go pianta, let these so be macaroni, let it go pian. Days are got a pound so tarry, do let you go, a jomia cut her, Lutia, Pibian pianite. Teacher Udai. Payakaro, Pigaras and Malone, Teacher Garo. Shaji Umia hanga, Piola Bimele. Teza Konga, jamming a quiet malado. Picacalumi. Igama Siai Umia hanga. Time Liagani, cow she ning a candy. I now Kakan Liagabe, Teza Ugamu, 2 years Lenune Taubisma. Bulahi. Bule. Pianoda? Bule. Tanso in Payamu de Chagro, being Medamia Mamma Pisa. Mappy in Titamaka Pure Apujam, Count a Kulo and Sissy Mamma Quedami. Chala. Take up Zakamapio, Siai Umiahan, County Pia. And now Siai Umiahan to the time, Payao did this Sacaroni. Badule, Song away among Pelu, the Yetaba Betegale, sometime net die, go away Sanajo Sayashidala, Badu Kainani. Mashibo, Makaimo. Manane, Tazo didn't a win in Nama Vishia. Napayan is a sabi. Didn't a shown and Toto Winnie. Pesia Kainale, Manane. Didn't a go pegu cordwari. Manavo. Joe Yao de Chima, Di Canago Panshima winning Mashiro. Tajan Joe Tute, Leleku win Pukerawa. Joe did a taco mavi. Tida one might take any 12 at the Siaina Nemo Chakoi. Piroma does on the coup, Senza Milihane. Manane no. Manayabo. Ketazo, made it in a Canagoani Akuto. Piane Dini no other no, Loin Piancome. Sayari to go to Jury Pipilaja. Piane do Ticani Sweatable. Siai Umia as a card and so, Desire Canaguma, Janimo, Pangine, Jupia Lecha already. Ha! Jamimo picture the Desire Canago, Chipiroma, Anima, Wangini, Luzutama, Amirita, and Jelons were top volatility. To you so money, Chimacami, Lamacami. Go, Cotazo, Tazo, to the bed. Atam Michitola, Topavia, Tokabe. Sato San Passion, go Taizo, Pacomo Kai, to you so more, paper the little milad. Siai Umia and a Teza was seen it at the Yeru Pioni, the Sakari, a sa so charny Aramulo,
ကိုနာကိုပဲမယုံနိုင်လောက်အောင်ဖြစ်နေတယ်အဲ့နောက်တရရဲ့ဆိုမှကဆရာကြီးများဟန်ကိုတလက်ကျမ်းမြေမှာငြိမ်သက်နေတဲ့တေစာကိုတလက်ကြည့်ပြီးတော့မှမျက်ရည်များကျလာတယ်လုံးကြပါဦးများကျွန်တော်တပည့်ကိုကယ်ပြပါဦးဆရာကြီးလှုပ်ပြပါဦးများတရရဲ့ဆိုမှအော်ဟေပြောရင်းနဲ့လဲကျနေတဲ့တေစာနောင်ပြေးသွားရင်ပြင်းလိုက်တယ်လောကီပညာများနဲ့ပတ်သက်ပြီးဘာမှနားမလည်တဲ့သူတို့အားလုံးအတွက်ဆရာကြီးဦးမြဟန်ကအားကိုးစရာရှိတယ်။ဒါကြောင့်ဒီလိုအော်နေရပဲဆရာကြီးဦးမြဟန်မျက်နှာကိုအားကိုးတကြီးလှမ်းကြည့်လိုက်မိတယ်။ဆရာကြီးရဲ့ဘေးနားမှာတင်ပလင်ချိတ်ထိုင်နေတဲ့ရွှေရင်ကျော်ခိုင်းဆရာတူကတရွတ်စုံမောင်ကိုလက်ကိုတားရင်နားကိုမလိုက်တားမိလိုက်တယ်။အဲဒီနောက်တိတ်ကလေးနေရချက်ပြတယ်။ဘူးလေးမသွားနဲ့အောင်။ဒီဆရာရဲ့အချက်ပြမှုကိုသဘောပေါက်တဲ့ကိုထိုက်စော်ကတရွတ်စုံမောင်ရဲ့လက်ကိုလှမ်းဆွဲထားလိုက်တယ်။အဲ့တော့ဆရာကြီးဦးမြဟန်နဲ့တပည့်တွေကထိုင်ရကနေထားပြီးတေစာကိုစမ်းသပ်စစ်ဆေးတယ်။နှလုံးသွေးဖောက်ပြန်ပြီးတော့မှစိတ်နှုံးချနေတဲ့ချိန်အယိုးအသားအသွေးတစ်ခုလုံးကိုဂျုံစီးသွားတာပဲ။ကြည့်ရတာနာနာဘဝကောင်နဲ့စကားပြောခဲ့တဲ့ပုံရတယ်။စိတ်ကိုတိမ်မွေ့အောင်လုပ်ပြီးတော့မှပူးခေါ်သွားတယ်။စောစောကအမောင်ကဝစ်ချင်ခွာသွားတဲ့အချိန်ပိုင်ရှင်မရှိဘူးထင်ပြီးတော့မှဒီခန္ဓာကိုယ်လေးကိုဝင်ကတ်တာ။ဒါပေမဲ့ရုပ်ကလေးရဲ့လွတ်နေတဲ့ဂျားနေရာလေးမှာအသက်တီးနေသေးတယ်။အာကာသဓာတ်သဘောတရားပဲ။တမန်မျက်စိနဲ့မမြင်ရအောင်။ညာမျက်စိနဲ့ပဲမြင်ရတယ်။တေချာဂီးဆိုင်မှတ်ထားကြ။ဟုတ်ကဲ့ဆရာကြီးဦးမြဟန်တေစာကိုစမ်းသပ်ရင်းကနေသူဘေးနားမှာရှိတဲ့တပည့်တွေကိုရှင်းပြလိုက်တယ်။ဆရာကြီးဦးမြဟန်ပြောလိုက်တဲ့အသက်ရှိနေသေးတယ်ဆိုတဲ့စကားကြောင့်ဒီရုပ်ဆိုးမောင်ရှင်နဲ့ဝမ်းသာသွားတယ်။ကိုထိုက်စော်ကိုလှမ်းကြည့်တော့သူ့ကိုပြုံးကကြည့်လျက်နဲ့ခေါင်းချင်းပြတယ်။ကဲအချင်းရှိတော့ဒီတငယ်ရဲ့နံကိုပြန်ခေါ်ရအောင်သူ့ကိုပက်လက်လှမ်းလိုက်။ဟုတ်ကဲ့ဆရာကြီးဦးမြဟန်ရဲ့စကားဆုံးသွားတယ်နဲ့သူ့တပည့်တွေကတေစာကိုပက်လက်လှမ်းပြီးထားလိုက်တယ်။အဲ့တော့ဆရာကြီးကတေစာကိုကြည့်ပြီးတော့လက်ညှိုးထောင်တာဘုံတော်နန္ဒကြီးမြတ်တော်မူသောဘုရားငါးစုရဲ့တစ္ဆာကိုစောင့်တည်ယူသေးကြတယ်အဖဆရာကြီးများရဲ့အမိတ်ဤမိတ်ကိုကွင်းပိုင်နေပိုင်ကျိုးပိုင်စင်ပိုင်မြင်းပိုင်တို့နာခံစေဤတငယ်ရဲ့နံဝိညာဉ်နဲ့ဤတငယ်ကိုလှည့်ပြားခေါ်ဆောင်သွားတဲ့နာနာဘဝကောင်ကိုအခုချက်ချင်းရှေ့ကိုခေါ်လာခဲ့မတိုးလွန်းမကျေလွန်းတဲ့အတန်းနဲ့ပြောလိုက်တာဖြစ်ပါတယ်ဆရာကြီးရဲ့စကားသံဆုံးစက္ကန့်ပိုင်းချိန်လေးတွင်မှာအချိန်ကာမှုတ်တဲ့မိုးတွေရုတ်တရက်ရွာချလာတယ်။သူမိုးတွေပေါ်မိုးစက်ပေါက်တို့ကျတဲ့တဖြောင်းဖြောင်းနဲ့စူညံသွားတော့တယ်။ထိတူပဲမိုးစက်တို့နဲ့အပြိုင်လေများပါတိုက်ခတ်လာပြီးတော့မှဖျားเจ้าဆောင်ကိုကာထားတဲ့လိုက်ကာစားတယ်လေလုံခမ်းများတွင်ရိမ့်နေသွားတော့တယ်။အခန်းတွင်ကချင်းတွေကိုတကားဝထိတ်ကလှမ်းကြည့်နေကြတဲ့စားတော့ဆိုင်ဝင်တဲ့မျိုးသမီးငယ်လေးတွေကတော့ရုတ်တရက်ပြောင်းလဲသွားတဲ့အခြေအနေတွေကြောင့်တဦးလက်ကိုတူစုပ်ကန်မိနေကြတယ်။သူတို့ရဲ့မျက်နှာတွေကလည်းသစ်ဆုပ်ဖြူရောလေးရှိနေတယ်။လေသံမိုးသံများခြားကနေကတ်တိုးတိုးညှဉ်းညူတဲ့တစ်ချက်တိုးလျက်စွာပေါ်ထွက်လာတယ်။တေသာထံကနေညည်းတဲ့ထွက်ပေါ်လာတယ်။ဒီတန်တွေကြောင့်ဘေးနားရှိတဲ့လူတွေအားလုံးအတန်ထွက်ပေါ်လာရကိုလှည့်ချလိုက်မိကြတယ်။ဆိုင်ရာသူဘသူလေတငယ်ရဲ့နန်းဆိုခဏဘေးမှာခေါ်ပြီးစောင့်ရှောက်တာသူ့ကိုခေါ်သွားတဲ့နနာဘောကောင်ရဆရာကြီးဦးမြဟန်အကောင့်ထဲမှာမရတဲ့တစုံတဦးနဲ့အချီချစကားပြောနေပုံရတယ်။အားလုံးကဆရာကြီးဦးမြဟန်ရဲ့မျက်နှာကိုမျက်တောင်မခက်စိုက်ကြည့်နေတယ်။ဖြန်းငနဲ့လဝါရိုက်တဲ့တူခက်လန်းလန်းမှာကြည့်နေတဲ့မိန်းမလေးငယ်တက်တက်အထိတ်တလန့်အော်လိုက်နေတယ်။အဲတော့သူတို့ရဲ့ပါဇက်တွေကိုလက်ဖြင့်မြင်ပေးလိုက်ချင်မျက်စိမျက်နှာပြတ်သွားတယ်။ဆန်ရှင်ကိုထိုက်ဆိုကတော့ဒီမိန်းကလေးတွေကိုထတ်သွားရင်မျက်နှာကြီးမျက်နှာကပြလိုက်တယ်။လဝါနဲ့ကျန်းကင်းကိုရိုက်လိုက်တဲ့သူကဆရာကြီးဦးမြဟန်ဆရာဦးမြဟာကျန်းကင်းကိုရိုက်ရင်းကနေမာမာနထောင်လွှမ်းမှုကင်းမဲ့ပြီးတော့မှဩဇာအပြေးဝနဲ့ပြည့်စုံတဲ့အတန်နဲ့ရာရာဆဆဒင်းကထွက်ပြေးသွားတယ်ဟုတ်လားဒီလောက်တောင်ရှိလာတယ်နဂါကလုံးဂုံမန်ရက်ခခန္ဓာဝနနဲ့မီးပိုင်ချိန်ပန်တို့နာနာဘဝကောင်မှုအခုချက်ချင်းရှေ့ကိုခေါ်ခဲ့အခုချက်ချင်းခေါ်ခဲ့ခေါ်တဲ့လမ်းတစ်လျှောက်လုံးလက်နောက်ပြန်ကျိုးတုပ်ချိန်ပိုင်ကချိန်နဲ့ရိုက်မီးပိုင်ကမီးစားနဲ့ထိုးခဲ့ဆိုပြီးတော့မှဆရာကြီးဦးမြဟန်အမိန်ပေးပြီးတာနဲ့နောက်တစ်ခေါက်ကျန်းကင်းကိုလက်ဖွားဖြင့်ပြန်ပုတ်လိုက်တယ်ဆရာကြီးဦးမြဟန်ရဲ့လက်ဖွားရိုက်တံနဲ့မစုံသေးဘူးပက်လက်လန်နေတဲ့ဒေသထံကနေကျဲလောင်းတဲ့အတန်နဲ့ကြီးစူးစူးဝါးဝါထွက်ပေါ်လာတယ်ဒီတန်ကြီးထွက်လာတဲ့တပြိုင်နက်ခွဲဥတန်တွေကလည်းစူညံပွက်လို့ရိုက်သွားတယ်မိုးတွေကတော့မနာနဲ့ရွာနေတယ်မွေအခန်းထဲမှာရှိတဲ့လူတွေလည်းအသက်ပင်မရှူရဲတော့အောင်ကိုတိတ်ဆိတ်လျက်ရှိနေတယ်ပလက်လဲနေတဲ့ဒေသရဲ့နှကန်းတွေကတဆက်ဆက်တုံပြီးအပေါ်အောက်ရိုက်ခတ်သွားတော့တယ်ဒီတူ
Jing Hong than in a neat all your sheep. Yaubina. Teza Ziga neither a Louis Padama Tromlo. Sayumyanga, a chini good chitty. Sayari, do, Tankai. Tankai. Sayumya Sakaso, Teza Kana what she chatulai. Send by Charona Pasalon Neta. Beluri Jogani Donta. Out there, Jogani Don. Land out bien chota, Lago, no bien chok. Along was Sayumya and maintain it. Teza Kana low shamu, Shinetine and Son Jimmy. Yabi, Sayari, Lenobia, Chotalaga, Lubi, January, Pibile. A country alone takes sick to the Mugale, Pibi said. A country wait down to Liga, Shoti and Yit that body. But do lay. Pardon, he looked at it. Sayumia, Teza, Jim, milady. Teza, my pew. Kong I said, Chet sing on it. Kanawa Matimata, the chet, don't she. Many of my pew. Not canny. These are concap. Tadu Pili Parliament Pigeon. Send by Tarago, Semyon said the on a neither. Neither, many down a pew, neither. Ah, Pime. These are who are in a pure lady. Eh, pure manane, but do le pegali. Panadela. Sayashila Mom Pusoma Our Lala, Kai say to Shitla Mashiva, the Yeva. Tizaga Shing on in a Piampilia Shi. Say Umia Cornelia. Tazo Palolo Dale, Palo Genole. Do come a people. Manani, Mom Pusom, and Pam Pisa. Man up your rubber, and your woman. So a long end at Tabacama, Diniama, Gamalu, Gambia, Tigre, a saint detail. Navigado, Mamposa on the cover. Hobby Mamposa on Savio. Choke Tegani, Kito Lageda, say so long about it. They saw me Piedala, a chain jarane, certain Traquayagani, a chain jare, Majomalo, Dolan Yare to the Uber. Two will let choke heat at home, Nare, Niama, Trigger. Tuga Aichema made that to Sartalo, Jolie Sergeant say Pola. Tadam Tuzigani, Saya, when Bubu Changera. Time I told to go when Bubu, Chachema Almi Mau. Too late, my Yana, Tempo, Chotare, Colon, Sado, Yepo to Shini. Tadam Joya a gem, Almi Melashogari. Not a Jolie Paisani at Rojan, Doda Pipine, do not Capiroma. To the Abemia or Serbia Les Hakewa. Tilo Lezani Chema Joy a chain silo, Satrakani. Togo Batakare, Chokama, the Songer and the Atio, Kobo, Sompia Kerama. To Alecho Gane, Malaya, Masobio, Marcelo Shani. I chain a Tusego Quavo, a Gonzo, a chain molo, Joe Satratane, Duwinning, Cordotava. Tida, when seen in Mount Post on Piejaja, Soma, Sia, the Wopa to a Hane, Gong with Yelly. I know. Paging Beniama winning quality. Joseph Twakani got back in here so more Timama. To Kawatakani, to go Salo Shamu Pion, low by. Bido Kawa Tapu Lodechi, to let Tega, Mecho to Pucha Tabari. I chima. Eh, Mamposa on my da. A Tibaga which is on Tibama to the party, the Matia, and a day soon at Tigay. Down to Miawa took a pigeon. Okay. Chomawa is saying, Chogo Kuni Biba. Cho Diboa Zojima, Nation of Babu. Mamposanga, say you go down my middle to go jealousy, a Kuni town. Pina Mashire Lurigale, Mamposang, Akuto, Kanchimu, and only. I now say you Umanga. Eh, call me Maposa, Manapamana Molina, Dinia Mabe, Tangaro, Pimpelu. Mount Pusang to Amiara be with me. Mount Pusang Lagiba. Okay. Eh, Siare, Tilurago, maybe Mulu. Mount Pusang, Piantolo Yabi. Piantrodane, didn't a Kanagoga. Mount Pusang, John Shashi, Tanigo, Takare Piantaba. Okay. I know Sayumia, Desire Kanago drink,
ဝင်စီးနေတဲ့မောင်ဖိုးဆောင်ကိုပြန်လွတ်ပြီးရင်ဆိုင်ရာတွေကိုအမိန့်ပေးလိုက်ပါတယ်။တစိမ့်နဲ့ဆိုလိုပဲဆိုင်ရာတွေကိုတေဇရဲ့ရုံးနဲ့ပြန်လဲပူးကပ်ပြီးအမိန့်ပေးလိုက်ပါတယ်။ဒီမိန့်နဲ့ဆုံးတာနဲ့ခြေစင်းထိုင်နေတဲ့တေဇရဲ့ခန္ဓာကိုပျော့ခွေကြလျက်မြေပေါ်ကိုလဲကျသွားပါတော့တယ်။မျက်နှာကိုလာဆင်းတဲ့ရေမိုးရေမွားတွေကြောင့်တေဇမျက်လုံးတွေဖွင့်ကြည့်လိုက်တယ်။မျက်လုံးဖွင့်ခြင်းမှာဝင်လာတဲ့ဆူးရှာတဲ့မီးလင်းရတော့မျက်လုံးကိုချက်ချင်းပြန်မိတ်လိုက်ရတယ်။မျက်လုံးကမီးချောင်းကြောင့်စူးနေပုံရတယ်။မီးတစ်ချောင်းတော့မိတ်ပေးလိုက်ပါ။အဲ့တန်နဲ့တူ6ဆိုတဲ့မီးခလုတ်ပိတ်တန်တစ်ခုချလိုက်ရတယ်။အဲ့တော့သူကမျက်လုံးကိုဖြည်းဖြည်းချင်းဖွင့်ကြည့်လိုက်တယ်။လင်းချင်းနေတဲ့အခန်းကျယ်တဲ့တစ်ခုသူ့ဖေရောက်နေရလေ။သူချက်ချင်းစဉ်းစားလို့မရအောင်။ခေါင်းနေမူးနှောက်နေ။မျက်လုံးစုံကိုပြန်မိတ်ပြီးဖြည်းဖြည်းချင်းစဉ်းစားတော့မှစောစောကအဖြစ်ပြက်တွေကိုရည်တည်တည်ပြန်မှတ်မိလာတယ်။သူစီးလာတဲ့ကာလီလမ်းပြီးထိုးကြခဲ့တယ်။ဒါဆိုသူကားမောက်ခဲ့တာလေ။ဒီခန်းကဆေးရုံလား။အထိတ်လန့်တဲ့ခန္ဓာကိုယ်စမ်းကြည့်တော့လေမြည်သည့်တရားမှမရှိဘူး။ပြီးတော့နာကျင်မှုလည်းမရှိဘူး။ဟိုလူကရောအဲ့လူကတရေလား။ဒီလူရဲ့ခေါင်းပြက်သူ့ပေါ်ကျလာတာကိုပြန်မှတ်မိတော့ချက်သီးနေထလာတယ်။တွေးနေရုတ်တရက်ထတယ်လို့သူ့ဘေးနားမှာလူတချို့ရက်နေတယ်။ရုတ်တရက်ဆိုတော့မျက်လုံးတွေကဝါးနေတော့ဘသူတွေမှပုံဖော်လို့မရဘူး။ဖြည်းဖြည်းထားသေးတာ။ဝမ်းသာအားရပြောလိုက်တဲ့ဒီလူကိုစူးစိုက်ပြီးလှမ်းကြည့်လိုက်တော့ဒူရောက်ဆိုးမှဖြစ်နေတယ်။ဒူရောက်ဆိုးမှတွေ့လို့တေဇချက်ချင်းငုတ်တုတ်ထထိုင်နေတယ်။ဘိုးလေးကဲပါဦးများခေါင်းပြက်တရေကြီးပဲကျွန်တော်ကိုကဲပါဦးများတရေ6ခန့်အလိုလုပ်ပါဦးများ။ဒီကမှဒူရောက်ဆိုးမှရဲ့ဘေးမှာရှက်နေတဲ့အမျိုးသားကြီးတူကရေတံဘူးတဲ့ကရှင်နေငယ်ကိုကြေးကွက်ထဲထည့်ပြီးတော့မှသူ့ကိုပေးလိုက်တယ်။အပူနဲ့လူလေးဘာမှမစိုးရင်နေတော့ရော်တရေကိုတောက်လိုက်ဒါပြိရေပဲ။တေဇဒီမျိုးသားကြီးပေးတဲ့ရေကိုယူပြီးချက်ချင်းတောက်ချလိုက်တယ်။ပြေးရေကိုတောက်ပြီးခန်းထဲကလူတွေကိုလှည့်ကြည့်ပြီးတော့ဒူရောက်ဆိုးမှလည်းသူတို့တစ်ဖက်ဝင်နေပြီးတော့မျက်နှာစိမ့်နေအားလုံးကသူ့ကိုထူးဆန်းစွာဝိုင်းကြည့်နေကြတယ်။အဲ့တော့ဒူရောက်ဆိုးမှကတေဇကိုဖြစ်ချောင်းကုန်စင်ပြော့ပြတယ်။သူ့ကိုပြေးရေတိုက်တဲ့ဆရာကြီးဦးမြတ်ဟန်တို့နဲ့လည်းမိတ်ဆက်ပြီးတယ်။ဒူရောက်ဆိုးမှပြောပြတဲ့စကားတွေကိုနားထောင်တေဇပါဇက်ဟောင်းလုံးနဲ့အောင်းမြင့်တက်နေမိတယ်။အသားမစားရတော့ကြောင့်ဒေါသထွက်နေတဲ့ပရလောကသားတို့ကသူ့ဝိညာဉ်ကိုနှုတ်ယူဖို့အထီကိုကြံစီခဲ့တာတဲ့။ပြီးတော့သူကဒီပရလောကသားနဲ့တူနာယီပေါင်းများစွာဘေးကနေလိုက်ပါသွားခဲ့တာလေ။သူ့ဖြစ်ကိုပြန်တွေးနေတေဇထိတ်လန့်တုန်လှုပ်သွားတယ်။သူကိုယ်တိုင်နာမကြုံခဲ့ပါကဒီဖြစ်ကိုဘလို့မှယုံနိုင်မှာမဟုတ်။ပြီးတော့ဆရာကြီးဦးမြတ်ဟန်တို့ကကဲတင်မပေးခဲ့ပါကသူ့ဘယ်ဘက်ကိုရှောင်းနေမှမသိတော့။မိုင်တိုင်း333တဖာလုံရဲ့ဘေးနားမှာပဲသူတရက်တစီပွားနေနေရမှာလား။ဒါမှမဟုတ်မောင်ဖိုးဆောင်ဆိုတဲ့ပရလောကသားနဲ့အမြဲကားလိုက်စီးနေရမှာလား။တွေးရင်ဘာကြောင့်မှမသိဝမ်းနေလာတယ်။အဲတော့တေဇသူ့ရဲ့အသက်သခင်ဂျေဇုရှင်ဆရာကြီးနဲ့တပည့်နှစ်ယောက်ကိုထိုင်ကြောလိုက်ပါဆရာကြီးဦးမြတ်ကသူတို့အားလုံးကိုအန်ရကင်းကာရနဲ့ရွတ်ဖက်ပေးပါတယ်။အဲနောက်ချင်းတွေကအားလုံးပုံမှန်ပြန်ဖြစ်သွားပြီမို့လို့ဆရာကြီးဦးမြတ်ဟန်တို့ပြန်သွားကြပါတယ်။တေဇတို့ဖွဲ့ကတော့စံရှင်ကိုတိုက်စော်ကဖျားခန်းထဲမှာပဲတညအိတ်ခိုင်းလိုက်ပါတယ်။ညမိုးချုံနေမှုလို့ကားတွေကလည်းမရှိတော့ပါဘူး။ရှိလဲဘသူမှမပြန်ရဲကြတော့ပါဘူး။တေဇလည်းဖျားခန်းထဲမှာအိတ်ဖို့နေရာပြင်ပြီးတဲ့နောက်အင်ကိုအကျိုးအကြောင်းပြောဖို့ဂျောဘွေထက်ဖုန်းကိုထုတ်လိုက်တယ်။ဖုန်းကိုထုတ်ပြီးဖွင့်လိုက်တဲ့အခါမှာအချင်းပါနေတဲ့သူ့လက်ကအင်ကိုဖုန်းမခေါ်မီအင်တာနက်လိုင်းကိုရှောင်ပြီးတော့ဖွင့်လိုက်မိတယ်။အင်တာနက်ကိုဖွင့်မိတာနဲ့စက္ကန့်ပိုင်းတွင်သူ့ဖုန်း Viber message တွေတောင်းနဲ့ကြာလာတယ်။ဒါကြောင့်တေဇ message တွေကိုဖတ်ကြည့်လိုက်ရမှာ။ Viber message တွေကိုဖတ်ရင်းနဲ့တေဇလက်သီးကိုချစ်ပါအောင်ဆိုပြီးငိုချလိုက်တယ်။ Viber message ထဲမှာတော့သူတို့ပတ်စင်တငယ်ချင်းတွေ Viber group ဖွဲ့ထားတဲ့ group အတွင်းသူနဲ့တပတ်စင်တဲ့အမြန်လန်းရက်တက်ဖွဲ့မှာတင်းစိုးရဲ့ဓာတ်ပုံတွေပြီးတော့ RIP ဆိုတဲ့စာသားတွေတင်းစိုးဟာညာဦးပိုင်းက96ပါးယောဂါနဲ့ဆုံးပါခဲ့တာတဲ့ဒါဆိုသူဝိညာဉ်လွင်မျောနေစဉ်ကတွေ့ကြရတဲ့တင်းစိုးဟာလေကျွန်တော်ဒီကနေ့မှာထုတ်လုပ်တင်ဆက်ပေးသွားခဲ့တာဆိုလို့ရှိရင်တော့ဆရာရင်းမြတ်ဒေသရဲ့မိုင်တိုင်း333တဖာလုံးဆိုတဲ့6ချားဝေရတရေဝတ္ထုဇလန်းအကြောင်းအရာကိုထုတ်လုပ်တင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်။နောက်ခေါင်းများမှာဆိုလို့ရှိရင်ယခုတည်းပို့ပြီးတော့မှ6ချားဝေရဖြစ်စီမဲ့တရေဝတ္ထုဇလန်းကောင်းများစွာကိုထုတ်လုပ်တင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ channel လေးကိုစောင့်မျှော်ကြည့်ရှုအားပေးကြပါဦးခင်ဗျာ။အားလုံးကိုကျေးဇူးအများကြီးပဲတင်ပါတယ်ဗျာ။